Sammāsambuddhassa Arahato Dhamma Sambuddhassa Namo Tassa Bhagavato Arahato Dhamma Sambuddhassa Buddham Dharanam Gassami Dhammam Dharanam Gassami Sangham Dharanam Gassami Dudiyambi Buddham Dharanam Gassami Dudiyambi Dhammam Dharanam Gassami Dudiyambi Sangham Dharanam Gassami Tadiyambi Buddham Dharanam Gassami Tadiyambi Dhammam Dharanam Gassami Tadiyambi Dhammam Dharanam Gassami Bhante Shimya Phaya Mayam Phaya Dvido Dodi Athinga Thamana Gattam Shibhado Dilaro Myako Tamadiyami Kaunzwa Kanyu Saudi Jaba Iashim Phaya Manega Saru Viti Viti Jang Pyodware Pinsa Dwara Mesinanta Shakuma Ayung Tienye Pinsa Dwara Vitika Dipungzam Chipare Ero Ayung Latai Biro Ayung Tiene Chingani Sa Bwenga Salana Bwengu Pisida Bwenejain Lu Biro Piade Pireka Nga Dwara Sin Pinsa Dwara Vizan Ayung Dwara Sin Yana Lung Dwene Saku Vinyan Tota Vinyan Sari Roga Ayung Miene Chare Being Tambe Sai Ayung Lekhane Taina Ayung Sungzane Voto Kaumangang Sungcha Biro Zo Ayung Yada Kanzabare Ero Siaro Yahanda Mahudire Pugure Pugara Di Zogaro Kudo Zo Domo Agudo Zobe Chepare กุฎุโซมผิดแต่เฉยมาတော့อกุฎุโซฤทธิ์ผิดไปเลยเอออกุฎุโซมผิดแต่คามาเลยกุฎุโซผิดไปเลยปีนตรายุ่งณเจอายุ่งยะดาสักขันษาပြီးတော့ဘဝင်จะตั้วပါတယ်อายุ่งฉုတ်ตั้วတဲ့ခါဘဝင်ဆက်ပြီးတော့ဖြစ်ตั้วမနောဒွာရမအာယုံထင်တဲ့အတွက်ကတော့စာမျက်နှာ 155မှာဟုတ်တယ်155မှာကာမဇောเนาะမနောဒွာရဝီထီဆိုပြီးတော့အာယုံသိထင်ရှားရင်เนาะအတိဝိဘူတာယုံအဲ့တော့မနောဒွာရကဘဝင်စိတ်နံဒွာရဖြစ်တဲ့အတွက်သူကအာချီတယ်အာယုံကလာပြီးတော့တိုက်တန်တဲ့တခါတည်းထင်တယ်အာယုံထင်တော့နာဒဘဝင်နေခြင်းလှုပ်ပြီးတော့ပြတ်တယ်စောစောကတိုင် ပြီးတော့မနောဒွာရဝိဇံเนาะမနောဒွာရဆိုရင်မနောဒွာရဝိဇံအာယုံသွားဆင်ញံနှလုံးသွင်းတယ်ပြီးတော့အာယုံကောင်းကောင်းတခါတည်းသူဆုံးဖြတ်တယ်ဆုံးဖြတ်ပြီးတော့ဇောအာယုံရတာခံစားတယ်ဇောခုနှစ်ကြိမ်ဖြစ်ပါတယ်အာယုံသိထင်ရှားတဲ့အခါမှာတရားယုံနှစ်ကြိမ်ဆက်ပြီးတော့ဖြစ်ပါတယ်ပြီးတော့နံပါတ်နှစ်ကတော့ဝိဘူတာယုံသိယုံအာကြီးတဲ့အခါ အဲ့တော့ဝီထိပုံကအပေါ်တိုင်းမှာပဲနာဒာမဇောခုနှစ်ကြိမ်ဒါပေမဲ့တရားယုံနှစ်ကြိမ်မဖြစ်တော့ပါဘူးအဲ့တော့အဲ့ဒီမှာနောက်တော့ဆရာတို့တွေ့ပါဦးမယ်ကာမအာယုံယူတဲ့အခါမှာပဲတရားယုံကဖြစ်တယ်ဥပမာကာမအာယုံမဟုတ်ဘူးเนาะဆရာတို့ကတိုင်းရှုတဲ့အခါမှာအဲ့ဒီကတိုင်းနမိတ်ရဲ့အာယုံကဒါပညာအာယုံเนาะအဲ့ဒီကတိုင်းနမိတ်အာယုံယူရင်တရားယုံမဖြစ်ဘူး မဖြစ်တဲ့အတွက်နံပါတ်1ဝီထိအတိုင်းပဲသူကဖြစ်နေတယ်နာဒာမဇောခုနှစ်ကြိမ်နာဒာမဇောခုနှစ်ကြိမ်အဲ့တော့ဆရာတို့ကเนาะတရားအားထုတ်နေနှလုံးသွင်းနေတယ်ဥပမာဆိုပါတော့မေတ္တာပွားနေလေဝီထိကဒီတိုင်းပဲနာဒာမဇောခုနှစ်ကြိမ်ပဲဖြစ်နေမှာပဲအဲ့ဒီဇောကတော့ကုသိုလ်ဇောเนาะမဟာကုသိုလ်ညာနာတံပြုတ်စိတ်ကဇောနေနေသူကဖြစ်နေပါလိမ့်အဲ့တော့ဆရာတို့ကတိုင်းရှုလို့နမိတ်ထင်တဲ့အခါเนาะ
ပတိပါကနမိတ်ကြည်ပြီးတောက်ပါတဲ့နမိတ်အဲ့ဒီနမိတ်အာယုံယူပြီးတော့ကပထဝီပထဝီပထဝီလို့ဆက်ရှုနေတဲ့အချိန်မှာဝီထိကဒီနမနှစ်အတိုင်းပဲဖြစ်တယ်နာတာမဇောကနေချိန်နာတာမဇောကနေချိန်ရမဟာကုတ္တညာနာတံယုတ်စိတ်ဒီဇောနေနဲ့ဇောပါတယ်ပြီးတော့ဆရာတို့ကဇံရောက်ပြီဆိုရင်အဲ့ဒါဆံမျက်နာတရားတစ်ဆယ့်ကိုမှာပြထားတဲ့အတိုင်းဝီထိကဖြစ်ပါတယ် တရားတစ်ဆယ့်ကိုလေမာရူပဝါစရအပနာဝီထိ၅ပါးဆိုပြီးတော့နော်ရူပဇံ၅ပါးရတဲ့အခါဝီထိဖြစ်ပုံလေးပြထားတယ်အဲ့တော့မန္တပညာဆိုတာညာနှုတ်တဲ့ပုဂ္ဂိုလ်အတွက်ဝီထိပုံက၅ဓမ္မပဥ္နုကောဇံဆိုပြီးတော့အဲ့တော့၅ဓမ္မကတော့စောစောပုံစံအတိုင်းပဲဇောခုနှစ်ကြိမ်အစအခုဘာလာလဲဆိုရင်အဲ့ဒီပဥ္နုကောဇံဒါဇောစိတ်တွေပဲ เนาะโซสิทธิ์ดิเวเอริปะอุนุโกอดิเปโกสัมมณะเตยะ20มาเสียรู้ปี้ถ่าบาเดสัมมณะเตยะ20อเลมาฉิไล่เนาะอเลเตเตเวสัมมณะเตยะ20อัถปะวิถิปုံด้วยปะอุนุโกติอุปสาระตมาธิโซဖြစ်တယ်တဲ့ဥပ္ပဇာဆိုအနိယအနိယပါเนาะအဲ့တော့ဇာအနိကနေတဲ့တမာတိဇောဥပ္ပဇာရတမာတိဇော မဟာကုသိုလ်ညာနာတံမြုပ်စိတ်ကဤဇောကိစ္စဆောင်ရွက်တယ်တဲ့ဒါကြောင့်အဲ့ဒီပရိပအုနုဂောကမဟာကုသိုလ်ညာနာတံမြုပ်စိတ်တည်ကြီးပါပဲเนาะတို့လှုပ်ဆောင်တဲ့ကိစ္စပေါ်မှာအခြေခံပြီးတော့နာမည်ကအခုပအုနုဂောလို့ပြင်ပြီးတော့ပေးထားတယ်ကဲအဲ့ဒီပအုနုဂောဒီပဲအောက်မှာပေးပါပြီပကပရိကံအပနာဇောဖြစ်ရန်ပြုပြင်စီရင်ပေးတဲ့စေတဲ့အပနာဇောဆိုတာကဇံဇော နမောမေဇောဖူဇောတွေဖြစ်အောင်သူကပြုပြင်စီရင်ပေးတယ်ဥကဥပ္ပဇာအပနာဇောရဲ့အနီးမှာဖြစ်တဲ့စိတ်နှုတ်အနုလုံးအောက်ပရိကံဇောအာလကံအထက်အပနာဇောအာလကံလျှောစွာဖြစ်တတ်သောစိတ်တဲ့အဲ့ဒါအထက်နဲ့အောက်ပေါင်းကူးပေးလိုက်တဲ့သဘောပဲเนาะဇံတိတက်သွားနိုင်အောင်အဲ့သူကပေါင်းကူးပေးလိုက်တဲ့စေကားထောင်ပေးလိုက်တဲ့သဘောလည်းဖြစ်ပါတယ် ပြီးတော့ဂောကြတော့ဂုတ္တရဘူးလို့ဆရာတို့ဖတ်တယ်အဲ့ဒီဂောကိုတတ်တတ်တဲ့အတန်းနော်ဂုတ်ပြီးတော့မှတရဘူးဂုတ္တရဘူးကကာမအနွယ်ဖြတ်ပြီးတော့မဟက်ဂုတ်အနွယ်ကိုဖြစ်စေသောစေတဲ့အဲ့တော့ဒီဥပ္ပဇာရတမာတိဇောဒီကဆရာတို့စိတ်စရာလေးနည်းနည်းကြည့်လိုက်ရင်နော်ဆရာတို့ဒီမဟာကုသိုလ်ညာနာတံမြုပ်စိတ်ကပဲအဲ့ဒီဇောကိစ္စဆောင်ရွက်ပါတယ် ဒါကြောင့်ဒီမဟာကုသိုလ်စိတ်ဖြစ်နေတဲ့အထိဒီပုဂ္ဂိုလ်ဒီသူစီမှာကာမစိတ်ပဲဖြစ်နေတယ်ကာမစိတ်ဖြစ်တဲ့အတွက်သူ့ကိုကာမအနွယ်မှာရှိတယ်လို့တို့ခေါ်တယ်ကဲအဲ့ဒီဂုတ္တရဘူပြီးတာနဲ့ဇံစိတ်လာပါတယ်နော်ဇံဇောကတော့ဆရာတို့ဒီကရူပါဝါစရနော်ကုသိုလ်စိတ်၅ပါးနဲ့ကပထမဇံစပြီးတော့ဖြစ်တာပေါ့ဗျာပထမဇံကုသိုလ်စိတ်အဲ့တော့ဒီဇံစိတ်ဖြစ်တာနဲ့တပြိုင်နဲ
ဒီကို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 
ဝီတိပုံရှာလို့ကြည့်လို့ရပါပြီ။ကဲအဲ့ဒါမန္တပညာကနာဓမ္မပါဥနုဂောရှာလို့သိပြီ။ပါဥနုဂောကမဟာကုသိုလ်ညာနာတံယုတ်စိတ်ပဲ။ဥပဇာရတမာရီဇောလို့နာမည်ပေးတယ်။ပြီးတော့ဇံအဲ့ဒီဇံကလည်းဥဆုံးရရင်ဒီဇံစိတ်ကတကြိမ်ပဲဖြစ်တယ်။တကြိမ်ဖြစ်ပြီးတာနဲ့အဲ့ဒါဘဝင်ကြသွားပြီဆိုရင်ဒါဝီတိပြီးဆုံးသွားပြီလို့တလို့သိပါ။ အောက်ကတိခပညာညာထက်တဲ့ပုဂ္ဂိုလ်တွေထွက်ကြတော့နာဓမ္မပမပါဘူးအဲ့ဒီပရိကံလေးတခုမထည့်ဘူးเนาะဥပဇာအနုလုံကုတ္တဘူးပြီးတော့ဇံကဲဆရာတို့ဆိုရိုးဆိုရင်အဲ့ဒါဝီတိပုံကြည့်ပြီးတော့မနေ့ကဆရာတို့ဆိုတဲ့ဆိုရိုးတိုင်းပဲဆရာတို့တော့လိုက်ဆိုမှာပါအဲ့တော့ဒီညမှာဆရာတို့ကဇံရအောင်ဘာကိုအာယုံယူပြီးတော့ရှုနေတာလဲ ပထဝီကတိုင်းရဲ့နမိတ်ကိုဆရာတို့အာယုံယူနေတယ်။ဒါကြောင့်ဒီမှာပြောတော့ကတိုင်းနမိတ်အာယုံသည်နော်ဒီအာယုံကိုယူတာကတိုင်းနမိတ်အာယုံသည်
มโนดวาระในเทนลาดีสิโตบวิงกาสลนะบวิงกุปิสีระหุยเวบวิณณเจนลุยปยาปีเลยทูกตัยนามิโกอายุปิยเวมโนดวาระเวสันสิพิเอระนาธรรมะที่ปีดวาบีน้องปีดอทูนาวมหากุโตญาณตามยุโตมนาตาสิหนาบาดเวนตบาบาดี มันดาปัญญาปุโกญาโตปัญญาสิทธิ์ผิดต่อปริกันอุปสะอนุโลมกุตระบุหุเลเจติกขะปัญญาปุโกผิดต่ออุปสะอนุโลมกุตระบุหุตรงเจ็งผิดอยู่เฉยโทนารูปาวาสระปฐมาสังกุโตสิทธิอปนาโสผิดเดเจ็งผิดอยู่เฉยโทนา ผมเองมีอาสวดจาบีจามาทารีแต่ยาวดีลูน้องดูบ่าวนาชูดาจันยาวตัวบีลูกชาวรูปย่อระพบยาดาดิจันตะขาพิทตัวบีน่าจันยาวบีแต่เอาสิ่งเอริจันดูพยัญชนะลุยาเลยน้องดูพยัญชนะมีรถถูทางลุยาบาร์เลยแล้วเอริสูยมาชาวรูปาวาสระปฐมาจันดูดิจันตัดจันสุดท้ายจันที่ก็โตมนาตาทหารกุศลที่พิบาร์เลย แต่ยาวชีก็ไล่เด็กน้องเอริอุปสาระธรรมดีโซลูชารูปิโอเรมหากุดูญาณะตั้มยูเสียชาเลเบโตมนาตาพิอาเรียดีตัวเอลูญีอาเรียไล่เพญีอาเรียน้องเอรอดีชารูมหากุดูเสียชิบามาญาณะตั้มยูกาลีบาญาณะวิบยูลีบาญาณะตั้มยูลีบาเนกะนาบากาโตมนาตานาบากาอุปิกาเอรอกุชารูปิโอเรมหากุดูญาณะตั้มยู โนโตมนาตาสิหนาบาเนดบาบาดีปริกาอุบซานุลงกุตระบูอภิษสังยัดเดปีรอรูปาวาสะปัทมาจันเดเจมเชดเดปีรอวิธีปีดวาวีปัทมาจันยาเกดีปัทมาจันในเนี่ยอุดุเลจีปีเดค่ะดูเดียจันดูเตเดค่ะเอริกตัยนามิโกเวปยันชูอาราเวโนปัทวีปัทวีโลปยันชูดาเว ดาบิเมดีตะขาจาโรวิเตวิสวิเตกุตวาพิวเตวิเตโนวิเตกะสิสิเดดีอายุอมิวมิวสิเต็มเต็มปีเดซังเอ็งกางาบะชารุซังเอ็งกางาบะวิเตวิสาราปีติทุกขะเอกกระดาโนมะเมบานะโอเอริวิเตกะสิกุอายุอมิวมิวสิเต็มปีเดด้วยตะชาอายุสิเต็มปีไลซังโชเรถ้าเจ้าซังเยยันดูโลพิลาเดด้วย เอริวิเตกูพิวในยินดูดิอาจารย์ปูบีรอเนียงชันเดปูบีรอเลยชันดาเรถ้าเจ้าเอราวิเตมาป่าเวเนปยันชูวิเตกาสิสิเตจีตินตินบีระตัวสัวปัทวีปัทวีเอ็ดลุมยอดดอสิ่งกูเอริมาเวสิ่งกูรอทาร์กูรอชูดวาลุเอ็มาสิ่งยิงดวาบีตานายนานายส่วนเอราสันยาวเบกอเรเอริสันจารอน้องชาลุชูนิรุงารอสุดวาบีโอเรนนาดามะโซคนเจยม ทำโนดวาราวิธีสุดวาปิโอเรได้ยังยินดีได้ไม่เปลี่ยนเพี้ยดเนาะดีได้เพี้ยดเอรีเนี่ยมาจันนี่บาจันเพี้ยดตัวมันเลยดูดิอาจันเพี้ยดตัวเราบอกเปล่าเอรีดูดิอาจันเนี่ยปัตมาจันปากวาโรปัตมาจันมาก็จันเองก็งาคุสลุมปาร์เรดูดิอาจันจารวิเตมมาปาร์โรเกดูดิอาจันในเนี่ยมีรถตัดดิอาจันเตลุยาบยันเดตัดดิอาจันจารวิสาระทับเชิดเนาะวิสาระก็วิเตย์ อปองพอสุดอวิสาระสี่นี่วิเตกับยำยันลาเลยแต่วิสาระบางมือสี่ปูบิโรยันดูเนี่ยเก่งนะบอกเบียเอร่าพิชไลเลยค่ะตัดตัดยาซันตัดยาซันในเนมบีนักดุสิปีติทับเชิดเลยปีติกันเห็ดแต่วมยาวเด็ดบ่อายุเห็ดแต่วมยาวดอกสิกันเนี่ยชัวร์ดอกสิกันติมันยิ่งดีบูดาวปีติพิชไลดอกเอร่าตัดยาซันบอกเบียปูบิโรยิ่งเนี่ยปูชันลาดว่าเลยเอร่าเอริน้องเสียรู้โอ วิสาระเพียวเดียกาตัดยาสังยาบีปีติเพียวไล่ดอกใบยาวตัวเลยสุดท้ายสัมบีตุขะสุดท้ายสัมมาก็ตุขะเอกกระดาษสังยานับบาเวชีเดเอริตุขะก็เนาะชันดาเรคันสัมผูกะกามกุงชันดาเนเนเนตบอจีอันดูเนเรตัวเจ้าเอรอดีชันดาเลมายูเวเนสเวปูนิงวัดเดแต่เจ้าเอริตุขะบัตเปไล่เดียบีเปไล่เดกาจารอตุขะสาบาเพียว อุปิขาอีกกระดาเอริจันเองก็นับบ้านเป็นสมาจันพิเศษเอริเป็นสมาจันจาร์เรขาจารอตัวอุปิขาทหารกุศลเด็ดด้วยเอริชีก็ไล่เดอุปจาระตมารีโซ่เลยอุปิขาพิอาร์เ
다정 마구도 냐나 담배요 우비카 세나바네가 더바바가 프리간 우비자 누룽 고트라부 피성 옆바래 사면나 떼야나세 노세아루가 에리 똥리나가 다 따디아산 스루타산 비스마산 소소가 위치 따인 피바래 루 뼈비로 자루 에르마 마체이래 이 비스마산 이 우비카 더하고 세 피대 두에 라이페 니아 아테바 소요마 마구도 냐나 담배요 Tomananda Singh Napa Asa Mahagudo Nyana Tamayo Upika Singh Napa Lu So Ketabho Pabhi No Hala Di Zansika Upika Dha Gozen Shira Laide Di Upzaratama Di Zolo Miyare Mahagudo Sikale Upika Dha Go Pshia Pare Kesharu Zangabhasarum Yadva Vibhya Rupa Vasra Hobhi No Eri Rupa Vasra Zangabha Ya Piyin A Rupa Zang Settelu Yare No, di katain shudaga toro aswan teta. Toa rupa zan ngabas lung le yare, biro a rupa zan libas lung setelu yare. No, setete kajaro, charo di pin sama zango chi kanyare. No, da liga tete a daime ngaziro te bibi. Ero a rupa zan da lisi seteta bobya, da eri ngazi gani kua setema. Setete kajaro balu adale, a rupa zan yogu pe yare. No, yogu pe yare suro, yogu ye apie gu miyong nene shu are, kuya kanda gu yogu pe. Di kanda gu yogu de shi de dwe jau ho, no, doja in pu aya biami, doja ni im nan chaya biami, doja ni nyau nya kai khe biami, doja ching kai kaya are, doja ya yang de, doja ni yoga are, miu miu chit de, uya are, na are, di are, salong mo de de, yoga di, sen dukha are, miyaji mi shi ula. Sarua di kanda gu totam bende lu biya, no, de lu sen ye ra gu sarua gu ma sai bende. Adi, no salong mo tida, asa kongong ni sale ya do asa pi dwara go, pi dwara be chandari lu siaru teni ra biya, dekeso eri kana shiru senye ra di senye di kana piau dwa lu, chandari lu siaru teni ra, no tangja ro ha, no nanai duna yelo piela nyong ne biya, nyong ne kaja ro ero, no da kua mata mata piene re ho, era li nene pien lai da be, chandari lu ma temu la, Sharu kanagu senyegu eragap tugu da, no? Mati onglu dua pepe bilai da dobobe. Amami kanagu ramashi amyayipu changa bare. Ke edalu yu ye pye miyembi yin gunga pin samazan kuwa yin piyambiro tutang ba. Tutang bi de kaja yin, no? Di katayingu piyanshu piyande. Dhabi me katayin na meku le ayuma yuro gude vya. No? Yu ye apie miyende yu gu dua pejene kajaro. Di patuhi katain so mi wane set ni re katain na mai gule maci ro bu re uba ma be re mui chau de liwa mui ne tu re chu mi ne tu chau de dim chu le tu maci chengu no di da bo be dao di katain na mai le ayu mi yu ro ma yu be me e di katain na mai ka po ni ra be bia no po ni ra be sa ro a zan yau ta re so mi si pei la yin di katain na mai ten ni ra be a ro ten be me du gu ayu ma sai be ne li liu shu bi ro Di katai na mai kwa dwa yin ten la me henlem yin. No, henlem yin go dwa agata lu kore. Deo dwa agata, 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 eri henlem yin ayun yu biro agata, agata lu shu. No, shu lo era kwa di ayun ma su sai la yin. Di katai na mai go tam me tue ta re nikanti tana sura te mui re tana. Eri tana ne tam me nilu di katai na mai ma piao da re biya. No era li no di gua di katai na mei gua ayu miyura mei gua ayu bo ho aga ta we seka susai la re ka eri katai na mei di kare gua doa re piau doa ra bo bia katai na mei piau doa e hene mei nyi bo bi bo eri hene mei me ayu miyura aga ta se shu lu no tanai nanai do nai sek nyi ngwa doa nai mi so era zan yau de lu sha ru ko ra be eri zan ja ro ba zan ko le Agata ayun yure dwe, agata ninsa yarana kudo se. No, siaru yahana mahute luri gara kudo se ya bare, yahana aga shu yino kriya zan chepare. Ero era agata ayun yuru agata ninsa yarana zan. Eri zan yaude ka witiga duduwe de sozo ga rupa wasa zan yarane duduwe. Samyana dhyana setema pitar. No, ero witi pungji lai duduwe. के शारु सोयो सुरे खाजारो हो गुनगा कुयुरे नमः आयुंगो गोदिमास थे सुआ क
ကတိုင်းနမိတ်ကိုခွာ၍ရအတော့ကောင်းကင်ပညာအာယုန်သည်မနောဒွါရ၌ထင်လာသည်ရှိတော်ဘဝင်ကဆလနာဘဝင်ကုပစ္စေဒဟူ၍ဘဝင်၌ကြိတ်လောက်၍ပြပြီးလျင်ထိုထင်လာသောအာယုန်ကိုအာယုန်ပြု၍မနောဒွါရဝိဇန်စိတ်ဖြစ်၏ဒါစောစောကအတိုင်းဆိုတာပဲဒါနာဓမ္မအထိရောက်ပြီ ကဲအဲ့ဒီနောက်ပအုနုဂောဆိုမယ်ထို့နောက်မဟာကုသိုလ်ညာနသံမယုတ်ဥပိ္ခာစိတ်နှစ်ပါးတွင်တဘာဝသည်မန္တပညာပုဂ္ဂိုလ်ဖြစ်သောပရိကံဥပ္ပဇာအနုလုံဂောတ္တဘူဟုလေးကြိမ်တိက္ခာပညာပုဂ္ဂိုလ်ဖြစ်သောဥပ္ပဇာအနုလုံဂောတ္တဘူဟုသုံးကြိမ်ဖြစ်၍ချုပ်၏ထို့နောက်အာဂတနင်္စာယရဏကုသိုလ်စိတ်သည် အပနာဇောအဖြစ်တကြိမ်ဖြစ်၍ချုပ်၏ထို့နောက်ဘဝင်များစွာကြဇမ္မထတယ်ဘဝင်ကြသွားရင်ဒါဇံကနေထွက်သွားတာနော်ဇံကနေထွက်သွားတာပဲဇမ္မထတယ်လို့သူတို့ခေါ်လိုက်ပါတယ်ကဲအဲ့တော့ဆရာတို့အရူပဝါစစိတ်၄ပါးစလုံးကဥပိ္ခာတဟဂုတ်တည်းနော်ပင်စမဇံအခြေခံပြီးတော့တက်တယ်အတွက်ကြောင့်ဥပိ္ခာတဟဂုတ်ပဲသူတို့ကဥပိ္ခာဧကဂရဇံအင်္ဂါ၅ပါးစီပဲရှိတယ် ဒါကြောင့်ဒီဇံကဥပိ္ခာဖြစ်တော့ရှေ့လိုက်တဲ့မဟာကုသိုလ်ညာနာတမ်းမြုပ်လည်းပါဖြစ်ရတယ်ဥပိ္ခာတဟကုလို့ဆရာတို့ယူပါတယ်ဆိုတာကငါအတိုင်းဆိုသွားတာပဲအဲ့တော့ဆရာတို့အာဂါသနင်္စာယနာဇံရပြီဒီဇံနိုင်နေပြီဒုတိယအရူပဇံတက်လို့ရအဲ့တော့ဒုတိယအရူပဇံတက်တဲ့အခါဘာလုပ်လဲဆိုရင်စောစောကဖြစ်သွားတဲ့အာဂါသနင်္စာယနာဇံစိတ်ကိုအယုံပြန်ယူရပြန် နော်ကောင်းကအာဂါသနင်္စာယနာစိတ်ကတော့ချုပ်သွားပြီမရှိတော့ဘူးမရှိပေမဲ့နော်ဒီမနောဒွါရအတိတ်အာယုန်ယူနိုင်တဲ့အတွက်အဲဒီဇံကိုအာယုန်ပြန်ယူတယ်မနောဒွါရမှာပြန်ထင်တာပဲနော်ပြန်ထင်တဲ့ခါကျတော့အဲဒီမနောဒွါရမှာထင်တယ်အဲဒီဇံစိတ်ကိုပဲဝိညာဏံဝိညာဏံဝိညာဏံဆိုတာစိတ်ကိုဝိညာဉ်လို့ခေါ်တာကိုအဲ့တော့ဝိညာဏံဝိညာဏံလို့ရှုလို့စိတ်ကကောင်းကတဏှာကြီးတဏှာကြီးသုံးတိုင်းငြိမ်
san sharu ba kho le vaynya ninsa yarana no kudo se ero samyana 121 number 2 ale ma pi tha ba de agata ninsa yana sait di mano dwara nai tin la di shi do so apo ga dai me bo pi do ma phit de zan sait ga vaynya ninsa yarana kudo se phit ba de apana zo phit phit de ke agata ninsa yana zan ya vaynya ninsa yana zan ya pi pi now tatya arupa zan tet do sharu ba alun lu a do ba yu yu do agata ninsa yarana sait ei ma shi jin hu do natthi bo pinya ayun yu de bya era natthi bo so da ba pya ma shi ba mya ma shi no era ayun yu bro shu lo zan yauk twa yin ba zan phit ma le akain sinya yarana udo se akain sinya ga le su sinya ma shi lo deibe ya ba de da jao a ya ba ma ma shi da ayun yu bi lo le akain sinya yarana zan ya twa de bya no era saru o meiji la kan le saro ga son long ko ro ko no tu a zan ya au shu khai na o di ka tai ni shu khai no ero di kan no kan le saro a mi de da ne no ero son long ko ro ba ma ma shi da blo a yu yu lo shu ga da le lo mi de ha saro a le no ma da su ba ro da so yin saro ga lisa pointer lo kho ro paw le da ma shi bla lisa pointer Okay, era Google, era Lisa Point, I see Dila. Eh, era Machida, are you Dabi? No, Shura Tetuaroda. Oh, Tadia Arubazan Yabi. Now, number Lis, Dota Arubazan Teto, Eri Akin Senya Yarana, Siku Ayun Yanude. Okay, Gunga Lube, Seshuduaro, Yare Zanguro, Niwa Dina, Nadina Yarana, Kudo, say, Subido. No, Aruba Zan Liva, Sharu Telu Yavare, we teep Pida, Sozo Abure Dai. Okay, Sharu Zani Ya being Eri Zan Winzana in Devia. No, Ero Winzare Sura Ero Sharu Dizan Nineon, Lichiare. No, go out, Ya being Lichire Kaja in Ha, Lura Namanili, Ninaon, no Nina Mazi, Seminin Nina Mazi, Naiwe Nina Mazi, Tanai Zan Winzana Mazi, Nanai Zan Winzai. Tau nai zan win nai win zan na elu ko tet tet twa
အဲ့တော့ကောင်းကောင်းလေ့ကျင့်ထားရင်တဲ့တကြိမ်တကြိမ်ဇံဝင်ဇာခုနှစ်ရက်ထိဝင်စားနိုင်တယ်တိတ်ကောင်းတယ်နော်နော်အဲ့တော့ခုနှစ်ရက်ခုနှစ်ရက်အဲ့ဒါဇံနဲ့ပဲချမ်းချမ်းသာသာနေကျင်တိတ်ကောင်းတာဒါဇံဝင်စားလို့နေလိုက်တာဘာမှစာဟုတ်တောက်ဖို့မရှိဘူးပေါ့ဗျအဲ့တော့ဆရာတို့ဆိုရင်လည်းတိတ်ကောင်းမှာနော်တကားတဲ့ဒီဇနီးလည်းမရှိဘာလဲချက်ပြုတ်ပဲလည်းမရှိဇံနဲ့ဝင်စားန
time Janshuare. Uma Jaru di Ruba was Razan, no Guayat Habibi Guabian Winsajan is win. Di Ruba was Razan Yaong, no Jaru Leua Bashutale, ma Patuika Tain Shutae, Eri Patuika Tain, Name Ayubian Yurabe. No Sosora, Badi Bagan Name Bo. Eri Badi Bagan Name Ayubra Patuilo, Sosora Dime Shute. No Edlo Shunereka Bawi Tipjamale. Zamaya Vivu da Zangani Twataragu, Twatavido Guapian Shu Nereka, Zamaya in Sosora Samena Tia, the Sangara Manodora with Tibe Bobia, Nadama, Zokoneje, Nadama, Zokoneje, Aramagudu Sebe to Pinima. Ke Zam Wimbi is an era ho, Gu, Witi Bunga Samena Diana Sete, Auchima Pitare. No Zam Winzado, Tama Pisana Witi, Rotama Pisana Gube, Myama Lue on Tama Badlu Kolai Devia. Zandama Bat Winzare Ludalubiora era Zanchanda Kanzara be. Get Zandama Bat Winzara Witi Pipung Liga Nadama Pa Unu Go Zan Eria Tiga Opoa Witi Bone did you way. No, so as Zan Witi ne did you way. Batuja Valezuro Zan Sidia the Jainem Hodo. No, go at Tanai Zan Winzai Eri Tanai Lulu. Zan say you were chinny rodevia, Zan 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 say you were so. Eddie Zan a ba and you lay, so a dynamic are you, Eddie a dynamic are you made the Euro do chinny mabe. No, Edo di Zamara Gunga, PT Dukari, Emna Ajira, Emna Chanda, Bobia, Emna, no, net the one year over Chanda, neither. Oh, we don't want Nima, Kaiken Yonga, Bama Machiru, Chaita Laguni, Niluya. No, Eddie. Saru Zan Sidi, you know, the Pietwareha. Ero Saru, a lichi pamyare kajaro. No, the Zan Engaria, Witte, Wisara, Piti, Duka, Igagrale, to a conha pine bigo. Pine, a Witte Gale, papa, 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 segu, di ayumu yao, Lulu do tembin, and a papa do tembin. Wisara dunda de Piti, Duka, no, current, let the one yaw chandani rezo di mava singi on Lupi, Igagra. Say the Alan Susie or Dimatara, do Lulu do Ketwara. No Saru Bama Shuni Bumlu, Ero Changanda Dave Guacanzabube. Ero Zan say you were chinny, Erima, the cha Ayuni do thing like Bam. Say God the Kut Jama Ayun the Kube Yude, the Katina make Ayun Uni, Jane Ayun Bama Madido. No doubt Balaube Sunyan is Rabioni Madibu. Madibu, don't down Chinkai de Varus and Madibu Bobia. No, Madibu, Nyonga, Kaika, the Lemishibu. Salon, what they are poorly dwelling about Mamishibu. Ero, era, Zanwinzare, we tea babe. Obino, Guyare, Zam, Yangwinzalu, Yar. Get Ero, Sharu, Zani Alu, Nine, on Lichi, Pien. Sharu, and Mammy Wong, no, the Miakata, Patuika, Taima, Gua, Shulu, Ruba was Raz, Zangava, Tello, Nine B, so ye. ဟောရေကတိုင်းမိကတိုင်းဆက်ရှုလိုက်လွယ်လွယ်လေးရတာပဲနော်လွယ်လွယ်လေးရတာပဲဆုံးလုံးကိုယ်တော်စင်တရက်ထင်းနဲ့အခါရက်ကတိုင်းအလုံးကိုရှုပ်လိုက်တယ်ဗျာနော်အဲ့တော့ဆရာတို့ဖောက်ပြောရမှာတော့အဲ့ဒါလို့နော်ဒီပထဝီကတိုင်းမှာဇန်၅ပါးတက်နိုင်ပြီဆိုရင်အဲ့ဒါရေကတိုင်းမှာနောက်တရက်နောက်တရက်ဆိုရင်ရေကတိုင်းမယ်အဲ့တော့နော်အဲ့ဒါလို့ကိုကမြားသောပြဖောက်ပြောရမှာကဆရာတို့က ကတိုင်းနဲ့မဆဘူးအခုကအာနာပါနနဲ့ပဲစတယ်နော်ဝင်လေထွက်လေရှုပြီးတော့ပဲဒါဟိုဆရာတို့အဲ့ဒီပင်စမဇံပေါ့ဗျာဇံ၄ပါးရေအတွက်နေကြတော့သူကသုဒ္ဓဇံလို့ဆရာတို့ခေါ်တယ်တူတူပဲဒါပင်စမဇံပဲအဲ့တော့ဒီအာနာပါနနဲ့ကိုကအဲ့လိုဇံတက်သွားနိုင်ပြီးဒီကတိုင်းနေရှုလွယ်လွယ်ပဲတရက်ကိုကတိုင်းတစ်ခုရှုလို့ရတယ်ပထဝီကတိုင်းဆိုရင်လည်းမြေဝန်လုတ်ဖို့မလိုဘူးဘယ်တော့ဒီဆရာတို့
ားပြီးတော့အဲ့ဒါလေးကတော့အဝိုင်းလေးတစ်ခုအဲ့ဒါ
ดูเนี่ยชิดทาร์บ่มีจีเอาไว้ในดาอากาศตาลีลูกเด็ดตัวบ่เว่ยแล้วเราชิวเรื่อยๆไอ้ดีน้ำมันน้องดีเซบิลาวิกันนี่อะไรจีไปเราปัตุวีจีไล่ดาวกูว่ากูว่าจานเป็นสมาร์จานที่ยาทาร์เรื่อยๆมันยังติดกาวเนี่ยน้องสารุก้าฟูดูกราฟิกเมมโมรีลูกเขาเฮียฟูดูกราฟิกเมมโมรีจานดับบุญใหญ่ได้ตัวเว่ยน้องมาดีซาร์เทมินาซึ่งต้องเข้าพัลลัยน์ดับบุญใหญ่ตัวซึ่งปีวีมันไม่ตัวเว่ย เออเราได้เจ้าเลยเชียนนารุเซียมีสอบยาตะเข้าพัลลัยน์ดับบุญใหญ่ตัวซึ่งปีวีมันไม่ตัวเว่ยน้องเออเราได้เจ้าเลยเชียนนารุเซียมีสอบยาตะเข้าพัลลัยน์ดับบุญใหญ่ตัวซึ่งปีวีมันไม่ตัวเว่ยน้องเออเราสารุกงาลูกตัวต่อมาดีกว่าติดกองนี่เลยข้าเจ้าตะเข้าพัลลัยน์ปีวีมันไม่ตัวเพราะมันไม่ตัวน้องเออเราสารุกงาลูกตัดอินชูนี่ดีใจไหมไอ้ดีมีวงอปัตุวีปัตุวีโลดูชิวน้องเซมเนี่ยเราชิวไล่ไม่สิไปไล่ไอ้ดีนั่นไม่กัดเทมีโอกาสนั้
ပြီးတော့ရှုပဲရှုလိုက်မရိပါကနမိတ်ရမယ်ကြည်ပြီးတော့တောက်ပါတဲ့နမိတ်အဲဒီကနေဇံတက်တာပဲခုငါပြောတဲ့အတိုင်းပေါ့ဗျာဇံငါပါကဲအဲ့ဒါရပြီเนาะပထဝီကတိုင်းရှုပြီးပြီအာဘောကတိုင်းရှုခြင်းနေအဲ့တော့ဟိုးတုန်းကတော့ဘုန်းကြီးတွေကတော့တပိတ်ဖုံးမှာရည်ပြီးအောင်ထည့်ပြီးတော့အဲ့ဒါကြည်ပြီးတော့เนาะအာဘောအာဘောလို့ရှုတာအဲ့တော့ကိုကဒါနဲ့ကိုကစပြီးတော့ရှုနေတယ်လို့ရှုရတာပေါ့ ဖောက်တော့အရှာတော်ကြတော့မဟုတ်ဘူးသူကကွာဇံရထားပြီးတဲ့လူကြတော့ကဲရေတွင်းသွားငုတ်ကြည့်တယ်ရေတွင်းသွားတော့ငုတ်ကြည့်လိုက်တော့ဘောကနေကြည့်တော့နော်အလောတော်ပဲမဖြစ်နေဘူးလားအေးအဲ့ဒါအဘောအဘောလို့ရှုနော်ရှုပြီးရင်အဲ့ဒါမစ်စစ်ပိတ်လိုက်ဒီရေဝန်းထင်ပြီးဆိုရင်အဲ့ဒါဓမ္မယုံသွားတော့ဆက်ရှုပဲကဲရေကတိုင်းရှုပြီးမိကတိုင်းရှုခြင်းနေမိကတိုင်းကဟိုတုန်းကလူတွေကသူတို့ကလင်ပန်းမှာမိခ
มีกูเนาะมีกูจี้อ่ะมามีก็มีดอกก็จี้จี้กูเปียอจี้จี้สรเอาอะเลดากูจี้อ่ะมีอะเลดามีอะเลดาจี้တော့บ่รู้เลยสิดันโอปอกๆตะลุงอยู่แล้วไอ้ดิอปอกก็ดิคันมาไอ้ดาจี้อ่ะจี้แล้วไอ้อวงกลิมีอวงกลิเมียนเนาะไอ้ดาไปตีซอตีซอตีซอหลุชุชุแล้วไม่ยาพี่สรเอาดาเสร็จชุดาบ่เปียเนาะเออแล้วเสียรู้ตลอดเลยก้าวมาดิแต่อย่างดาวดี ဖောက်တော့ရမှာဒီဇန်နေအားလုံးနဲ့ရှုပ်နိုင်တယ်ရှုပ်ပြီးရင်အဲဒီကတိုင်း၁၀မျိုးမှာเนาะဒီဇန်ဒီဇန်နေတက်ဖို့အမျိုးမျိုးပေါ့ဖရာနီးပေးထားတာ၁၄နီးရှိတယ်အဲ့ဒါလေဖောက်စရာတော့သင်ပေးပါတယ်เนาะဒါအဘိညာဉ်ကိုရအောင်ပြောတာအဲ့ဒီအဘိညာဉ်ကဇာမျက်နှာတရား၂၂အောက်ခြေမှာပေးထားတယ်အဘိညာအပနာဝီတိ รูปาวาสระกุตุปินสมะฌานอัปปนาวีฐิကိုအခြေခံပြီးတော့လောကီအဘိညာဉ်၅ပါးရအောင်လိကြည့်နိုင်တယ်တဲ့အမှန်ပြလိကြည့်တာကတော့ဆရာတို့အဲ့ဒီကတိုင်း၁၀ပါးမှာဒီဇန်เนาะဇန်၈ပါးကူပါပေါ့ဒါကိုအမျိုးမျိုးတက်အောင်လိကြည့်ရတာပါပဲလိကြည့်လို့ကျွမ်းကျင်သွားပြီစိတ်ရဲစွာကအင်မတန်ကြီးသွားပြီဆိုတဲ့အခါအဲ့ဒါပင်စမဇန်အခြေခံပြီးတော့ကိုဖြစ်ချင်တာအဓိဋ္ဌာန်တာပဲဗျာ อดิฏฐานไล่ตาเนี่ยเอ้ออ่ะผิดตาเว้ยแกเออโลกิอภิญญางาบาลูกนามเปี้ยถ่าดานัมเบอร์1ก็ไอ้ดีวีดาอภิญญากูกวยเตยาตะทองสะติเพพันธ์ซินနိုင်เนี่ยอติญญาอทุเนาะเสียสุลปันเจ้าเสียပြောแกบุบาเลยเนาะหมั่นมีดีล่ะมหาปันสุลปันเนาะญีญีกูเนี่ยล้ํามามวยดูตัวมหาปันสุลปันสุลปันก็ตัวยังห้ามบ่ปี้รอตู้กูก็ กาถาตะบုတ်นี่แจกไคนะเนาะดิปาลีลีจองมะลีปาเรตะกาถานี่บ่เปียตုံးละแจกจะไม่อยากบ่เนาะไม่อยากได้ด้วยตู้โกก็หาเม็นเนาะเนาะศาสนาเนี่ยเม็นเนี่ยไม่ไล่แผ่ดอกบ่เม็นมะเนี่ยพันหลูบ่แลดอกเนาะเม็นอภูอภูก็ตะเทโอเออภูพอเนี่ยก็ตั้วนี่ดอกตะเทก็เปลี่ยนลุดอกบ่เออตัวงูดิเนาะตัวมาถั่วจินบ่ถ้าเจ้าพญาก็หนีพี่ดอกแกอวบผิวๆเลตะซะ เนาะตัวก็ผันซึมพี่แล้วดาเมนระโซหรณะระโซหรณะถ่ายไปแล้วเอ้อปุ๊บแล้วมัดนี่เอ้อมัดเย็นเอ้อก็ต้ายลุกตาเว้ยตะนี้ဖြစ်ซื้อเนาะเฮาดาผิวยองก็ต้ายเออตัวตัวป่วยยินป่วยยินเนี่ยเอ้อญิ่นน้วนลาได้คาจาเอ้อดิญิ่นน้วนเนี่ยส่วนน่ะไม่อยู่พี่แล้วอ๋อดิขันธากูจิอ่ะญิ่นน้วนเนี่ยขันธาเว้ยตมาธิก็เลยชื่อต่อทุกขันธากูจิไล่ได้คาจาတော့เลยเว้ยเนาะกูอ่ะเมียนพี่อะแท้โหไส้เมียนเนาะยุคนั้นนี่ผิดเป็ด
ုံပြန်ရတာ
အကုန်ပြန်ရတယ်ဘာဖြစ်လို့ရတယ်လဲဆိုအဲ့ဒါနော်ဒီရှာတော့အတိတ်ကရတာတယ်မှတ်ညာနေရစိတ်အစင်မှာလိုက်နေတာပဲအဲ့တော့ဒီညာနေရပြန်ပြီးတော့ပေါ်လာတာပဲပြန်ပေါ်လာတော့သူကရတယ်ဒါတူတယောက်တည်းเจ้าမရှိတော့ကိုယ်ခွဲတထောင်ဖန်ဆင်းတယ်ဗျနော်ကိုယ်ခွဲတထောင်ဖန်ဆင်းတာနော်ဒီရဟန္တာဘာကတော့လမ်းလျှောက်ဇင်းညာလျှောက်ဘောတဘာကတော့နော်တပြည့်စီလေတဘာကတော့စာအန်စတဲ့ပြည့်မြုံမြုံ
sasya lujan panzin bilu ya. Na wosa lujan le panzin bilu ya. Shui ngui dong panzin lu panzin naik mare de ya. Da siya swan em nan ji de sa piya la be. Biro eri edi vida abinyane ve mi shu naine. Mu bo piya naine ya. Gaung ke ma da lan shao dua lu ya. No edalu hari lu lu ya. A ozya ve di sika. Namanika Deva Seku Abhinya Namyasilu Vilaan Yadumho Pongkwe Thare Niyama Shite Asyandaraniko Mien Nainde Adinya Anthu Abhinya Nga Adinya Anthu Ve Tanipche Simire Nyambinya Bobya Dinyane Dwa No Dwa Mien Dwara Eri Deva Seku Swa Namyasilu Mien Nainde So Takesura Sharu No Di Sach Adi Sharu Gavadaku Lungu Chi Mien Nainde Benya Chi Chi Mien Nainde American ga, eri Angus Swam sura pugu dia oka. No tuha, jelo abenyan itu tatalamata laro madhi vali. Saru tadana pa cimale dia abenyan iya le pugu resi tago. Eri Angus Swam sura pugu vali American. Cakde longitude latitude piolai. No latitude longitude piolai. Ero latitude ne longitude sone niya. Eri ma bahasi deso tu mau piolai ne deh. มาองค์เจ้าไหนน่ะเดดาเจ้าเอ้อดิอเปญญ์ปုံซาမျိုးပဲပေါ့အဲ့တော့ဒိဗ္ဗဆက်ကိုအပညာရထိုင်တာအကုန်လုံးတကဘာလုံးကြည့်လို့မြင်တယ်30တပုံလုံးမြင်အောင်ကြည့်နိုင်တယ်ငရဲ့ပြီနတ်ပြီဗြဟ္မာပြီတွေထိကြည့်လို့မြင်တယ်ဗျာအမနာအကောင်းတယ်အမနာစွမ်းအားကြည့်တယ်နောက်အဲ့တော့ဖုံးကွယ်ထားတဲ့ဟာတိတ္တာထဲမှာတန်တိတ္တာထဲမှာပါရှိတယ်အကုန်မြင်တာပေါ့ဗျာနောက်အကုန်မြင်တယ်ပြီးတော့နံပါတ် 3 เอ็มนันตูเรอตันเนี่ยแหละจ้าနိုင်တယ်เอ็มนันวีเรยักกันเนี่ยแหละจ้าနိုင်တယ်เปียเอ้อล่ะส่วนเราเลยชาโรเทลิโฟนไม่รู้ป่าวเนาะดาเทลิปาธีรู้ป่ะเลยเทลิปาธีก็เลยดาสิทธิ์เนี่ยสกาပြောดาပြောดาเออดิเดบะตอดาก็เทลิปาธีแท้สิทธิ์ไม่ป่ะเลยเนาะสิทธิ์ไม่ป่ะเลยตรุอ่ะตะคาอะไรจ้าดาอายุอยู่ไล่เลยส่วนอกุจ้าดาเว้ยเนาะเออ နမလေးပရစိတ်ဝိဇာနာနာအဘိညာသူတော်ဘာစိတ်အကြံကိုသိနိုင်တဲ့အသိညာအထူးတဲ့နမငါပုပ္ပေနိဝါသာနုဒတိအဘိညာရှေးကဖြစ်ခဲ့ဘူးတဲ့ဘဝမြားစွာကိုအဖန်ဖန်အောင်မိနိုင်တဲ့အသိညာအထူးတဲ့အဲ့ဒီပုပ္ပေနိဝါသာနုဒတိအဘိညာကနော်ဆရာတို့မြတ်စွာဘုရားရဲ့တာဝကတွေနော်ဒီယဟန္တာတို့ကြားတဲ့ခါကြတော့သူတို့ကကဘာတထောင်အထိမြင်နိုင်တယ်တာမန်တာဝကတွေ အက္ခတဝကနှစ်ပါးကတော့သူတို့ပါရမီဖြည့်ခဲ့တဲ့သတင်းချီနဲ့ကဘာသတိအဲ့ဒီပါဖြစ်သွားတဲ့ဘဝတွေအားလုံးပြောင်းမြင်နေတယ်ပစ္စည်းကဗုဒ္ဓကြတော့နှစ်သင်ချီနဲ့ကဘာသတိမြတ်စွာဘုရားတို့ကြတော့အဆုံးအက္ခတမရှိဘူးလေဗျာအက္ခတမရှိအဲ့တော့သူ့ရဲ့အတိတ်ဘဝတွေနဲ့မဟုတ်ဘူးကြံတဲ့လူတွေအားလုံးရဲ့အတိတ်ဘဝတွေအကုန်မြင်တာမဟုတ်အကုန်မြင်သွားတာအဲ့တော့ဆာမန်တဏိကပြောလိုက်တယ်လ
ဟောစာတန်တိုက်ကြီးအဲ့လိုသွားတာနော်သွားလိုက်တဲ့ခါကျတော့အဲ့ဒီတိုက်တဲ့ဝင်သွားတဲ့ခါကျတော့ဟောစာတန်ဒီထောင်ချီပြီးတော့တခါတည်းသူကနော်ဒီထထားတာအဲ့ဒါရှေးကအဘိညာရထားတယ်ယတိဒီဟောသွားတာလေဗျာဒီအဘိညာအဲ့တော့ရှာစံကရာရောက်သွားတဲ့ခါကျတော့သူ့ရဲ့ဟောစာတန်နော်အဲ့ဒါသူသိချင်ပါတယ်ရှိသလားဗောရှိတယ်ဗျာအဲ့တော့နော်ဒါဂုံးကလူကြိုတင်ပြီးတော့ အဲ့တော့ဒီရှာစံကဒီကိုရောက်လာလိမ့်မယ်ဆိုတော့သိထားတော့အဲ့တော့ကျိုးဟောထားတာသူရဲ့မိဘတွေအပါလေနော်သူအပါလို့လုတ်တယ်ဘာတန်းနေအောင်တာလဲဘေးရင်ဟောတာဝင်ငွေဘယ်လောက်ရလဲစသဖြင့်အကုန်အသေးစိတ်ပြောတာဗျာအဟောစရာပဲနော်အဟောစရာပဲဒါလည်းပဲနော်ဒီပုဂ္ဂိုလ်တွေကနော်သူတစ်ပါးတွေရဲ့အတိတ်ဘဝတွေလည်းသူကသိနိုင်တဲ့သဘောဖြစ်သွားတာပေါ့အဲ့တော့
sia shiba na wa de ma yi ta ra pa la ma di bu no sia ro america ga the miracle man lo dul kho ra ta ke a o phwe kaung ne lu da so de ai ak ka ki si a o sia be ak ka ki si ta ke ta phit ke phit ya america ma no era america ma ai ak ka ki si ga tu ga tu ko tu ai mwe cha lo ya de ai mwe cha lai bi yin lunari no lunari ga tu shi yu la bo ma lo di luna ye name ne le shi tu shi de ni ya leisa da pe era tu a era chi lai da ne mien ne bya mien mi ro yoga chi ni a kong tu a era san sit pya no ta kha re tu a pyo pya ho sa dan tabo myo be da pi yin se ba pe da se da le mya da pya para se tong da be no era ne yoga re thu thu cha cha pyao da sia won ni ku lo ma pyao de yoga re tu ku pyao da no yoga re ku lai da pyao lai de di luna re 3000 jor de era ai di luna re di paisa ma yu bu de lo ku pe da tacho a le hlu cha lo era ekka kc foundation su bi ro da virginia beach ma da ro da sau tha no ai de lo ai di pauk ko ga no ai mwe cha lai yin ai de lo di yoga re a chang ho twa de khan ma The two yoga, the Ateka looked at it, Akudu Gan, Sunday, so I got to Pure Via, Kamba to Dora. No, Tiga, Edel Akudu Gan, the Chitta to Edi Kamba, Piaongo, Akugari. No, Ero, Sia, the Mudunga, not the Sharu, Edi Tea Yita, Tonga, Uta Yen Sura, Sia, Twig, Gude, Tune. Tuale Tea Taino, the Madito, the Kongneka, Edelu, Ludi, Tipua to Titevia. Tu ti tua ra. Ero eri a mudu nga miuza di au ga. Tu gu lu nga mi lang bu bi. Mi lang bu di alu lu chit la ra. Era siawang zi tua. Era si bi ne. Kana be. Kana be da di anali nene wo bi ro. Era piang lo chit la. Pu lao ni ra be tu gu lu. Era nao sung ja ra eri ku ta yin. A tu era chi lai. Ha mi a te bua du nga. No yahanda ba ni min sa ga mi a ro. Tu ye eri ku ti chong li da ti. No di ti yue. Chong li bo, era mi mi shu ke ra. Eri mi shu tha re akutu kan jau gu min gu mi lao ni ra. Ero bhalu am le, min chong lu. Chong sao lu chano ma lu nai mu chano sin yana. Ma lu nai eri piet ni re chong li lai piet. No ma mu pao ni lai pa bo. Elu lu da ma yoga te ta dore bia. No, eda lu ha re. Saru yoga ta ta miam ya da kan na wun na lu saru biore ha. Kuru ma biao bo. Eri kan gu piao on gu za ma piao de bia. No, Torole, Aozave, Shenuru da Mati, Nama, Droga Mimu Minwerino, Shenuru da Ruza, Nasovia, Kazen Me, Tuya Nama, Rohini, Mudumi, the Golo Nunari Chenin, Nunari Chenin of Payajola around Duamalabu, Duamalaye, Lujama Winye, Eroma Shenuru da Nama Babilo Malara Le, Luna Swen. Ha, Edaluso, we are with Salu. No, Eri Chongma, Pungi Chongma, Dwabra, we are Vusa Luam. Ero Balu Ale, Le, my Le. No, Indari Si, Tashin Lu, Pagan Quayo, the Si. Ero, Si Lima Diana, Chetora, Piagorevia. Era Tiga, Kanjau, the Lu, Chedeha, the Lu, Go Guzalado, Piagrevia. Eri Ega Gizivia, Dua Erali, no Kulu, Piagrevia. Lude, Hosa, and the Hobi Revia, like. No light reading no do khora ero ko tei bwa ga no ero tu ko ai de lo ai mwe cha lai do tu a a myo da tiao ga sha sha pya nya chano ye no chano ye ai di bidin ho sa dang li ho bi ba ero ai de ma tu a ai mwe cha yin ne tu a ba pyo le soe ha kwa de no lu ri ga thin ni da di jo ne khat di ga ko a paw ma a mya yi tae yak mu shi de thin ne a la ga ba de di jo ne khat di tae yak mu so da ma pyo ba la bu de A yeji da, a tigwa da, ko bari lo ta da le. Eri lo ta da da, ten an da da le, li la da da, a ko ngu se te ma pa la da. Era di ye, jo te yang gu ga a yeji da. Era ho bi da bia. Te kao na bi. No? Ke, era di bio en da, o chen a kong kong da da le bio da bia. No? Era, ti a bing yan di ya, no? Do miya so bia le te do nga le, da di, di ta ta na ma, cha re ka ja do. A bing yan ya re lu ri, a miya ji be. Paya nipi thalai de kha ja chu san ya de aku ko ma ya bla ya da be no a lo phau sia ro ga a lo tu a tin be de tchu ga
Ero saruma teke zwei tadi ne teke cajanana ya ong tena lure mesi gupchen ne rebia. No ero sabiore eri munyo ga tetambia siama ga ro e pobe ni wata nutati. A te bua bua tungze chi bira ka dua mesi cheno. No nauta du mesi chene ka ja ero nauta le da du meli chi ro. Ero teke li chi lai gonga lo di abenyan teku ya ang chane hale ya ro ma bobia. Ero kauna ra e ti wita abenyan te kauna ya ya lai de sue no saruga. Uma san do tamen ga san san dai mi shi u tamen de bu ba shi ne ai tamen de bu du ta thong sa lo ya ong da mya ong lou pi lo ya de a lo tai kaung na bo bya no a myo myo lou lo ya ke a lo ai di abinyan ye wi thi poun le pi tha de na dhamma pa unu go bain so do so so ga zan wi thi ne tu tu ba be no na dhamma pa unu go zan zan ya ma bain lo sia lo the de ai bain so da di abinyan go byo da Abenyan zora atuti denya, abenyan di atuti denya. Ero dinyan zora ha pinya sida tebe, pinya sida tei zora seima miwiro ma du pia rago. Ero be seima miwiro pia daleza eri pin sama zan ma miwiro du pia dabe. Tajau yahana ma hude bogo zan eri pin sama zan ne, no di abenyan go da tu taung dabe. Yahana jaro di pin sama, no pin sama zan, kriya zan ne abenyan tu taung dabe. Tajau di bein zora era Pinsamazan, no, Eddie Abinyan Shinne Pinsamazan. Rodimanelli Nipitare, go where the town, Panzendu, the Edima Pogos, or the Goshi de Pogo. But we got thine eye on you, Bira Rupa was Rakudo, Pinsamazan, Apanago, Kanamia, Jazzy, B. Adebega, Pinsamazan, no cana too down like. Bido Eddie Zangani, twat, twat de be in the Bowen Jazzy, Lia Zamatar, is a Bowen Jagua Biba. เอริโลบ่ซังกะนี่ถั่วปี้รอบวินอเซนโกผัดปี้รอเอรากูผิดขึ้นน่ะอดิฐันปี้รอเบ้เนาะงาอีโกดีทัดดูกูกวยตะทองผิดสิเอริโลอดิฐันไล่เดะคะเนาะกูอดิฐันเนี่ยหากูเอรากูเยสิทธิ์เนาะสิทธิ์เมสิทธิ์แท้มาตะคาเรดิอดิฐันผิดขึ้นเนี่ยหากูเอรากูเมียนอองกูจี้อ่ะเรเปียเมียนอองผันดิเอริอายุงะเนาะกูเยมโนดวาระสิทธิ์อเซนมาเอริมโนดวาระสิทธิ์ตะกาบ้างมาลาทิ่มเม ဒါကြောင့်သူပြောတာเนาะဒိဋ္ဌံလိုက်စေလိုက်ထို့နောက်ဖြစ်လာတာတော့နေမိတယုတ်ဆိုတော့ဖန်ဆင်းတဲ့ယုတ်အဲ့ဒီဖန်ဆင်းတဲ့ယုတ်တထောင်အာယုန်ယူပြီးတော့မနောဒွာရဝိဇံဖြစ်ပြီးဆိုတော့အဲ့ဒီဝီတိဖြစ်ပြီးပေါ့ဘောကရေးထားတဲ့ဝီတိနာဒမပအုနုကိုဘိအဲ့ဒီနော်ဒီဝီတိဖြစ်လို့အဲ့ဒီအဘိညာတစ်ချက်ပဲဖြစ်တာအဲ့ဒီအဘိညာတစ်ချက်ဖြစ်ပြီးဒါနဲ့ကိုယ်ဒိဋ္ဌံန
Pepsi. Chetwa Vibobia, Chechime. Keba Tauchendila, ha, Pepsi, Landa, Kuana Plenia, Pepsi, Yam Yamibia. No, Chaira, Jaira, Gua, Lulu Yara, does not be Yau the Ludon Tiara. Care of Binion, Sharu, to Dango Yababi. Biro Samina Tiana Salima, Mega Apana, we teach Liva, so that era met. No, we bother now, Shulu. Met sidewine, Chita, we teach. เกจารุติมายีถาราลีเนเนลีเนาะอสปิ้วไล่ตาบ่วิปัตตนาอาทุโลเตโยคีติยุคนันฤอิมัมเยจินตบอนิสสะตบเนาะอนิสสะลักษณะยุคนันฤอิสิญเยจินตบดุขะลักษณะยุคนันฤอิอโสมยาจินตบอนัตตะลักษณะอีลักษณะยีตุมบาดุတွင်ตบาบากะเทญชาสวาเทญโปลาติอคาเมกะอัปนาวีติภิเมญญันลีสิชิ เนาะเออมณีก็รอเสียรอเนเน่รอเปล่าๆไล่ดีเด้ทีเนี่ยเนาะเสียรู้ก็ไอ้ตมะตมะดิอสิมีเด้ตมะดิทูทองมาพญาก็ไต่ต้นเด้เปียตมะดิตุฏฐานนี่มาเปียไต่ต้นเด้เนาะตมะดิทูทองจ้ะบาเด้เนาะจิตตาจิตตายะหันโตตมะดิရှိเด้ยะหันหาปรมัตเตียรี่ကိုอศีๆใต้เมียนติลาเลยเม้เด้เออเสียรู้ก็ ตมะตมะดิไม่ยะยังไม่เหมือนกูเปียบะโลมะไม่เหมือนกูตมะตมะดิยะตัวเดะคะสิทธิ์อสินมาโลภะโดทะโมหะไม่ရှိတော့เนาะဒါยายีโลภะโดทะโมหะတွေအကုသိုလ်စိတ်တွေအကုန်ဆင်သွားတာအကုန်ဆင်သွားတဲ့အဲ့စိတ်ကဖြူဆင်နေတဲ့အဲ့ဒါစိတ်တဝိတုဒ္ဓိလို့ခေါ်တယ်ဗျာစိတ်ဖြူဆင်သွားတဲ့ကအဲ့ဒီစိတ်စွမ်းသိတ်ထက်เนาะအင်မတန်ဆူးရှတောက်ပါတဲ့အလင်းရောင်တခါတည်းထွက်တယ် เนาะအဲ့ဒီအလင်းရောင်နဲ့ရှာတို့ကเนาะမျက်စိပိတ်ရင်းနဲ့ကိုယ်ကအဲ့ဒါအကုန်မြင်တာ
ရှာတို့တာမမျက်စိနဲ့ကြည့်လို့မမြင်တဲ့အရာတွေမြင်နေအဲ့တော့နော်စောစောကအဘိညာနိဗ္ဗာန်ပဲအဘိညာအသေးစားလောက်လောက်ပြောလို့ရတာပေါ့ဗျာအဲ့ဒီနော်ဆရာတို့ဒုက္ခဇံစဉ်တော့တော့အဲ့မနာအကောင်းတာအလင်းကလည်းတိတ်လင်းတာတိတ်လင်းတော့ကိုကကြိုက်တဲ့ဝေးကိုကြည့်နော်အဲ့ဒီအာယုန်ယူလိုက်တဲ့နေရာတခါတည်းဒီအာယုန်ပေါ်လာတာပဲအာယုန်ပေါ်လာတာပဲနော်ဒါကြောင့်ဥဒေါင်းတောင်ဆရာတော်တို့ကုံလုံ
mien nai ne ehri dai me charu phau do ya yogi de no dilo tamari ya yin hlan ji ho phau do ya so mo myai ga ni yoe yang gung mai ne ya we de ko aim ma no lai chi buru de shi la phei shi la me ma shi la ehro ma shi ne mien ne shi ne mien ne ba lou ni da la ko mien ne bya no da apinyan ni ba we di san ya lai အဲ့တော့သူပို့ပြီးတော့ရေးကြည့်တာဖဲအနော်ရှားတို့ကအဲ့ဒီပရမတ်တရားတွေအမြင်မြင်တိုင်းမြင်နိုင်ဖို့ဒီပရမတ်တရားကမှတကယ်အရှိတရားရှားတို့ကမြင်နေတဲ့ဟာကပညာတရားတွေပညာကအမှန်မရှိဘူးနော်အဲ့တော့ပညာကအမှန်မရှိဘူးပရမတ်မှအမှန်ရှိတာဒါကြောင့်အဲ့ဒီပရမတ်တရားတွေရှားတို့ကယုတ်နာယုတ်ကခန္ဓာကိုယ်ဖွဲ့ထားတဲ့ယုတ်ကလတ်တွေယုတ်ကလတ်တွေကိုတခါထပ်ပြီးတော့နော်ဒါကို ยุคละมาปาเรปัทวียุคติไอ้ปัทวีอาโบติโซวายอสะเรปรมัตยุคติอธิเมียนอองชุอะเรไอ้ปรมัตยุคติจ้ะรอกองเทลงมาไม่ใช่กูเนาะซ้อนเอ็นตะโบเวเออกองเทไม่ใช่กูซ้อนเอ็นอปูซ้อนเอ็นซินปูเรเอเรสอชาโรไม่ติไหนมุล่ะเออไอ้ปုံซันเนี่ยเวตรุเยติจองอมัตตาเนี่ยติอองชุตัวอะเนาะไอ้ดุเมียนมาพี่เห็นชาโรนันเตยาสอดา เออวีถิติကိုရှာတို့မြင်အောင်ရှာတို့ကအဲ့ဒါ၆ဒွါရမှာအာယုန်တွေတိုက်ရင်ဒီဖြစ်သွားတဲ့ဝီထိစိတ်အစဉ်တွေမြင်အောင်ရှုပြီးရင်အဲ့ဒီဝီထိစိတ်သလုံးစီသလုံးစီမှာရှင်ဖြစ်တဲ့စေတသိက်တွေပါမြင်အောင်ရှုရှုနိုင်တယ်တော့ဒါဖောက်တော့ရယောဂီတွေအကုန်ရှုနိုင်တာကြက်ကြက်နာနာပြက်ပြက်သားသားရှုနိုင်တာရှာအောတာเนาะကိုင်းကလို့အဘိဓမ္မာမတင်ရမတင်ခဲ့တဲ့လူတွေဒီလူတွေကပြီးတော့ စာတော်ကောင်းကောင်းမတတ်ဘူးဗျာတချို့လေသူမှတွေเนาะသူတို့လည်းရှုနှပြောလိုက်တာစစ်ဆေးလိုက်တဲ့အခါပြောလိုက်တာမှန်တယ်ဗျာเนาะသူပရိသတ်တွေစိတ်ကဘာပဲဗာစီတသိက်တွေရှင်တယ်ပြောတာမှန်တယ်ဗျာကုသိုလ်စိတ်ဘယ်လိုဖြစ်သွားတယ်ဟာတမရိဆိုင်တဏိနာစိတ်เนาะဒါစီတသိက်တွေဘယ်လောက်ရှင်တယ်ဘယ်လောက်ရှင်တယ်အကုန်မြင်တယ်အကုန်ပြောနိုင်တယ်ဗျာအဲဒါလို့စိတ်စီတသိက်အကုန်မြင်ပြီးတဲ့အခါကျတော့
ဒီလိုအဲ့ဒီပြက်ပြက်နေတဲ့ဒံကျင်းနဲ့အဆက်မပြတ်နှိမ့်ဆက်နေတဲ့ဘောဒီဆင်းရဲပဲ။ အဲ့တော့ဖြစ်ပြီးတော့ပြက်ပြက်နေတဲ့ဒံကျင်းနဲ့အဆက်မပြတ်နှိမ့်ဆက်နေတဲ့ဘောဒီဆင်းရဲပဲအဲ့ဒါဒုက္ခဒုက္ခဒုက္ခအဲ့တော့မပြက်ပါစေနဲ့ကိုယ်အစိုးရမရနိုင်ဘူးပြက်ပြီးတော့မဖြစ်ပါစေနဲ့ဆိုရင်ကိုယ်အစိုးမရနိုင်ဘူးเนาะကိုယ်အလိုသူမလိုက်ဘူးသူဖြစ်တဲ့အတိုင်းပဲသူကဖြစ်သွားလိမ့်မယ်ပုံကိုယ်တော်ငါလည်းမရှိဘူးအဲ့ဒီတဘောဒီအနတ္တလို့ခေါ်တယ်เนาะဒါက
ယုံတစ်ခုပဲရှားလို့ယူနိုင်တယ်အဲ့တော့အနိစ္စဒုက္ခအနတ္ထအာယုံယူနေတဲ့အခါပရမယုံနံနေပရမယုံနံနေမျက်စိမှာမထင်ဘူးဘယ်မှာပဲထင်မလဲမနောဒွါရပဲဒါတော့တမာတိရှိတဲ့မနောဒွါရမှာပဲကိုမြင်နေအဲ့ဒီဖြစ်ပျက်တာမြင်ပြီးတော့အဲ့ဒါအာယုံအနိစ္စအနိစ္စအနိစ္စဒုက္ခဒုက္ခဒုက္ခအနတ္ထကိုရှုနေအဲ့တော့ရှုနေတဲ့အခါမှာစောစောပြောတဲ့သမဏ135ကဝီထိပဲနော်နော်ဆရာတို့ကမနောတော်တာဝီထိဖြစ်ရဲ့ဒီ135ကဟိုနံပါတ်1ဝီထိပဲနာဒမဇောခုနှစ်ကြိမ်နာဒမဇောခုနှစ်ကြိမ်ဝီထိကဒီလိုဖြစ်နေမယ်အဲ့ဒီဇောစိတ်ကမဟာကုသိုလ်ညာနာတံမြုပ်စိတ်ပဲကဲအဲ့လိုရှုလို့ကောင်ကမက်ဆိုက်ပြီဆိုရင်အဲ့ဒါသမဏ124အောက်ခြေနားမှာပြီးထားတယ်အဲ့ဒါမက်ဝီထိဖြစ်ပါတယ်ကဲမန္တပညာညာနှုတ်တဲ့ပုဂ္ဂိုလ်ကြတော့နာဒမပဥ္နုကိုဇာနေယမာဒီညာမက်ထည့်လိုက်တာပဲစောစောကဇံဝီထိနဲ့တူတူပဲเนาะဇာနေယမာမက်ထည့်လိုက်မက်ပြီးတာနဲ့မက်ရဲ့အချိုးဖိုးဖိုးနှစ်ကြိမ်ဖြစ်တယ်ဗျာပြီးတော့ဘုံပင်ကြသွားတယ်ဆိုတော့ဝီထိပြီးသွားပြီဟောတိက္ခပညာကြတော့နာဓမ္မပရိကံမပါဘူးဥပဇာနုလုံဂုတ္တရပူပြီးတော့မက်ပြီးတော့ဖိုးသုံးကြိမ်ဖြစ်တယ်ပြီးတော့ဘုံပင်ကြတယ်ဆိုရင်ပြီးသွားပြီပေါ့
แก่ชาวสุโยกะสุโสกะปุญจามิวเปชาวสุบาเรสุจิยะปุรุเซนโยกิอิมโนดวาระไนอนิสสดุขะอนัตตะลักขณะเยตุมะอายุทินลาติสิโตภวิงกะสารณะภวิงกุปิสสีราหุภวินะเจนลุ่ยปัปปีเลยะ โทเทนลาโตอายุงโกเซนเจนเลยะมโนดวาราวิสัมภิโทนะมากุโตญาณะตัมมโยสิกสี่บาอเนมมาตบาบาดีลักขณะยีตุมมากูอายุยุเลยะปริกันอุปสาอนุโลหุตุงเจในบังโกอายุยุเลยะกุตระบุหุตะเจนภิช่วยฉุอิโทนาโตตาปัตติเมซอดิ นิพพังโกอายุยุเลยะตะเจ็งผิ่ยฤทธิ์โทเมอิอัจฉะเมนายโตตาปัตติภูโซติ วิธีก็เราคงว่าฌานโซเนี่ยเนาะฌานวิธีเนี่ยเราคัดสรรเส้นบาเสียรู้เนาะนาดามะปี้เองไอ้ที่ปะอุนุโกก็สุโสก็ပြောတယ်အတိုင်းဥပ္ပဇာရသမာတိဇောလို့ပဲခေါ်တယ်ဥပ္ပဇာရသမာတိဇောအဲ့ဒီဥပ္ပဇာရသမာတိဇောကိုဘယ်သူကဆောင်ရွက်တယ်လဲမဟာကုသိုလ်ညာနာတံမြုပ်စိတ်ကဆောင်ရွက်ပါတယ် แกชาวรู้มหากุฏฐญาณตัมยุสิกก็เป็นบาชิเลย4บาบาโตมนัตตาก็2บาอุปิขาก็2บาဖြစ်ပါတယ်အဲ့တော့သူတို့ကเนาะမက်စိတ်ရဲ့ရှေ့လိုက်ရမှာအဲ့တော့ชาวรู้อ่ะမက်စိတ်ကเนาะโตมนัตตาလည်းဖြစ်နိုင်တယ်อุปิขาလည်းဖြစ်နိုင်တယ်ဆိုတဲ့အတွက်ဒီမှာชาวรู้โตมนัตตาอุปิขาခွဲဖို့မလိုဘူးဒါကြောင့်ကိုယ်ကชาวรู้สู่သွားတဲ့အထက်မှာเนาะမဟာကုฏฐญาณตัมยุ စိတ်၄ပါးအနဲ့တဘာဘာကပရိကံဥပ္ပဇာအနုလုံကုတ္တဘူးအဖြစ်ဆောင်ရွက်ပါတယ်ဟုတ်ပြီနော်အဲ့ဒီပရိကံဥပ္ပဇာအနုလုံရဲ့အဓိပ္ပာယ်လဲစောစောကရှာလို့ပြီးတဲ့အဓိပ္ပာယ်အတိုင်းပဲဟောကိုကမိသွားပြီလားကိုစောကပြောသွားတာမိသွားရင်တော့စာမျက်နှာ130လေးလမ်းကြည့်လိုက်နော်130အဲ့ဒီအလေအောက်နားမှာနော်ရှာလို့ပြီးထားပါတယ်ဥမာအထက်ပါဝီတိတွင်အလေမှာ ပါဥနုဂောတိဥပ္ပဇာရသမာတိဇောလို့နာမည်ပေးတယ်မမမေ့ပါနဲ့မဟာကုသိုလ်ညာနာသံယုတ်စိကဒီဇောကိစ္စဆောင်ရွက်ပါတယ်ပပရိကံအပနာဇောဖြစ်ရန်ပြုပြင်စီရင်ပေးတဲ့စေအဲ့ဒါကအမေဇောဖြစ်အောင်ပြုပြင်စီရင်ပေးတာဥပ္ပဇာအဲ့ဒီအပနာဇောအနီးမှာဖြစ်တဲ့စေအနီးကိုဥပ္ပဇာလို့ခေါ်တယ်ပြီးတော့နုအနုလို့အောက်ပရိကံဇောအာလကောင်အထက်အပနာဇောအာလကောင်လျှောစွာဖြစ်တတ်သောစေအထက်အောက်ပေါင်းကူးပေးတယ
Buduze anwego pshaywe Ariya anwego pshase tato se Era godrabu tiga mahagudu nyana tambyo seipe No, eri tiga dua buduze me pshate re Tajau dua buduze anwe ma shini re Ma kama anwe le houde Buduze anwe le houda bobya Ke godrabu pira ne mese chete bya Mese ga logutra seipa No, Dajau eri mese pshita ne diludi Ariya pshatwa Ariya Pukku Pshatwa Bhavi, Ariya Anwe Pshatwa Sei, Dajau Puduzin Anwe Pshatwa, Ariya Anwe Pshatwa Sei, Ke Dinyama Nakt Thuja Jata Kuga, Sozo Ga Sharu Zhante Tware Kha, No, Kama Anwe Ga Nibiro, Mehgo Anwe Yau Tware, Eta Zhangwe Nire Chimabe Mehgo Anwe, Zhanga Ni Tha Laida Ne, Di Bowen Sei Ga Kama Sei Be, Bhuvinsai piyam chito du kama anwe piyam mayao dua gula. Ta jau dua zhan te dain eri pu no di kama anwe piyabiro mego anwe gu te te aare. Ho di ma jaro mahukdao. No siya roga puduze anwe piyabiro ri anwe piyatware pugu di
piang mashoro. Udu zen pido piang mashoro. Takabe piapu lure. No. Ero, edi patama edi me witiga di gotabuga. No, siaro budu zen anwe piapi di du di aria piatwa. No piapu maluro. Okay, now siaro me seidi tabido lo me swing era auga wodan lo dong de gotabu niyama. Wodan lo dong mare, wodan ya di begaro piu pue chilen. ตาရှင်တဲ့စိတ်တဲ့ကဲဆရာတို့မက်ဆေ့တစ်ချက်ဖြစ်ပြီးတာနဲ့မဲ့ရဲ့အကျိုးဖို့စိတ်ချက်ချင်းလိုက်တယ်เนาะအဲ့ဒါအချားမလပ်ပဲနဲ့အကျိုးပေးတယ်လို့ခေါ်တယ်ဒီမက်ဆေ့နဲ့ဖို့စိတ်ကြားမှာဘာချားမလပ်ဘူးမဲ့ဖြစ်ပြီးတာနဲ့တခါလဲဖို့တခါလဲလာတယ်အဲ့ဒါပဲဆရာတို့တရားကုံတော့၆ပါးမှာအကာလီကောဂုံတော်ဆိုရင်အဲ့ဒါပြောတယ်เนาะဆရာတို့တဝက်ခါတော်ဘဂဝါတာဓမ္မော တန်ဋိဋ္ဌိကောအကာလီကောဆိုတဲ့အဲ့ဒါเนาะတန်ဋိဋ္ဌိကောကကိုယ်တိုင်မျက်မြင်မြင်နိုင်တယ်ဘုရားဟောတဲ့ဒီတရားအားလုံးဟာဒါကတော့မက်ပဲဖူပဲဇံပဲဆိုတဲ့ဟာပြောယုံနဲ့เนาะကိုယ်ကလက်ခံဖို့မလိုပါဘူးတဲ့အထုပ်ပါကိုယ်တိုင်မျက်နိုင်ပါတယ်ဒါတန်ဋိဋ္ဌိကကုံတော့အကာလီကောဆိုတဲ့အဲ့ဒါအခါမလအကျိုးပေးတာအခါမလဆိုတာအဲ့ဒါအချိန်မလပဲနဲ့ เนาะเมญญาပြီးတဲ့ချက်ချင်းသူ့အကျိုးကိုတခါတည်းအရိယာဖြစ်သွားတာပဲအဲ့တော့ပထမဆုံးမဲ့ဒီသောတာပတ္တိမဲ့ဖြစ်ပါတယ်သောတာပတ္တိမဲ့ရတာနဲ့သူ့ရဲ့အကျိုးသောတာပတ္တိဖို့တခါတည်းဖြစ်တယ်သောတာပတ္တိဖို့ဖြစ်ရင်သူ့ကိုဆရာတို့သောတာပန်လို့ခေါ်တယ်ဗျာအရိယာပုဂ္ဂိုလ်ဖြစ်သွားပြီသောတာပန်เนาะအဲ့တော့ဒီမဲ့ဝိသီကတစ်ချက်ပဲเนาะတစ်ချက်ပဲဖြစ်ပေမဲ့ဒီလူတွေအရိယာဖြစ
lekana, shun nere daime, eri prika ubaza nulo, eri se tunguha, prika ubaza nulo. No dam hagudu nyana tambio se no, ero tru halebe anesa duka anata lekana be yure. Tajao eri prika ubaza nulo ni, wibadana shun de se tema dru apare. Eri se tungu ne shen de nya, shun di de nyango, anuloma nyango kore. No, shall we but an onion say zima, a mezum, we but an onion sick bed. A new loma, no, a new loma, nyan, no corre, era. A new loma, so go a bongo be like the bobe. No, a new loan and dot to the bobby. Ero, eri, a new loma, nyan, chippy, or good rabu, the chepchet. The man, mina, no. Eri, good rabu, alem, hagudo, nyana, dambio, say bed. Eri Godrabuwa Gonga Sharu Suware Suyu Tema Sharu Babyo Tale Suroga. No, Samina Diana Sangama Gonga Sharu Suwara. No, Tatya Sajama. No, Priga Ubaza Nulu Hutun Jain Biro, Nibangu Ayum Julia. Godrabu Hutta Jain Chiyu E. Da Eri Godrabu Di Baam Yudo. Nibang Ayum Yude. Dayagua Anisa Duga Nada Ayum Yubu. No, Nibang will lamb in that city. Tajang Maniga, Sharu, Pagain, my imbios in Dunga, Magudu Nyana, Tambio Sigal, and Nibang, Mina in the Isra, Dinia, Mamina, Piorabe. No, the Luvibana, Shulu, Anuloma, Nyan, Ya, Pideka, Eri Magudu, Say, Nibang, Ayum Genevia, Era Nibang will lamb me of Pia be like the ball, non Pia like the bobe. Godrabu, a hard in my Nibang, Hilu, Pia be, or Eri Godrabu be on a message. Messigale, Nibba and Yubirobe, the Chepchetwa. Messi Chipiro, Posing again, Nibba may I Yubro, Septetwa, Ebia. Ajo Godrabu, your Messi, your Posi, your Ba and Yadu. Nibba and Jare no. Ke Saruga, don't take up in your Bugu Jaro, Nadama, Prigang Little Piro. Unu go, met being Pudunjim Chipare. Ke Dilu Buguria, Todaman Chetwabi. Todaban Chitwa being Saru Niban Kanzan, I mean, no. Gunga Zanya being Zan Chanda Kanzan in the Lube. A good lady, Mepu ya Bilo, Todaban Chitwa Bugu delay. Niban Chanda, Kanza, General Kanzan, I devia, Kanzan, I be. A two machine Chanda, Lengin Kanzan, I mean. There are Saru Buddha Vada, a two jar general. Tajo Saru Buddha Vada, a teaga, a man dea. They get let to eat dea. No, the Bawa dea Ero, di a jugu, Lenin Kanzare, Beba da Madalu Mahonai. No, Beba da Madalu Mahogu,
ရှာရူဘာသာကြီးလေးခုထဲကဗုဒ္ဓဘာသာဖယ်လိုက်ကြံတဲ့သုံးခုကဘာပြောတာလဲအဲ့တော့သူတို့ဖျားသခင်ကအာယုန်ယူပါနော်ဒါယုံကြည်ပါသူသူရဲ့စကားကိုလိုက်နာပါသေးရင်သူကောင်းကင်ဘုံတင်ပေးမယ်ဒါသူတို့ရဲ့ promise ပေါ့ဗျာအဲ့တော့တကယ်လို့မကြည်ညိုဘူးသူကမလိုက်ဘူးဆိုရင်သူကဓမ္မပေးလိုက်မယ်သာဝရငရေသူတို့ကြောက်စရာကောင်းတယ်နော်သူတို့ကတဘဝပဲကိုကပြင်ဆင်ဖို့ရတယ် ဒီတဘဝမှာပဲကိုကကောင်းကောင်းနေရင်အဲ့ဒါသာဝရချမ်းသာတဲ့အဲ့ဒါကောင်းကင်ဘုံတင်ပေးမှာကဲသူစကားနားမထောင်ရလို့အဲ့ဒါသာဝရငရေဗျာတော်တော်ကြောက်စရာကောင်းတယ်ပြန်စဉ်းစားချင်းနော်အဲ့တော့တဘဝပဲပြင်ဆင်ခွင့်ရတာဒါပေမဲ့အဲ့ဒီကောင်းကင်ဘုံပေးတယ်ဆိုတာဘယ်တော့မှပေးမလဲဒီဘဝမှာမပေးသေးဘူးသေးသွားရင်လည်းချက်ချင်းတင်ပေးသလားဆိုမတင်ပေးသေးဘူးတဲ့ဗျာအဲ့ဒါကိုယ့်ရဲ့ တင်ကြိုင်းမှာစောင့်နေရတယ်အဲ့တော့ဝိညာဉ်ကောင်ကမသေးဘူးသူကပြောတာအဲဝိညာဉ်ကောင်ကအဲ့ဒီမှာနော်ဆရာတို့အလောင်းကောင်နဲ့မြှုပ်လိုက်ပေးမယ်သူကအဲ့ဒီမှာစောင့်နေရတယ်ဗျာဘာစောင့်နေတော့ဂျတ်မန့်ဒေးနော်ဖျားရခင်ဆုံးဖြတ်ပေးမယ်နေအဆုံးဖြတ်ပေးမှာဘရော့ပေးမလဲအဲ့တော့ဆရာတို့သိတဲ့လောက်ကတော့ကဘာပြက်ခံဒီအချိန်မှသူကအဆုံးဖြတ်ပေးလိုက်မှာ အဲ့တော့ဆရာတို့သိပံကသိထားတာဆရာတို့ရဲ့ကဘာအသက်တန်းကနော်တန်းပေါင်း6000ချောက်ရရှိသွားပြီနောက်ထပ်တန်းပေါင်း9000တည်ဦးမယ်ဒီလိုစဉ်ကဘာပြတ်မဲ့ချိန်ဆိုရင်နှစ်နော်တန်းပေါင်း9000ဆိုရင်အဲ့ဒါတို့ကစောင့်နေရမှာဘယ်လောက်ကြာစောင့်ရမှာလဲအေးစဉ်းစားကြည့်နော်နှစ်တန်းပေါင်း9000စောင့်ရမယ်ဆိုရင်တော့တို့ကအေးချမ်းချမ်းစောင့်နိုင်တယ်ဆိုရင်စောင့်ပါစေပေါ့ဗျာ နော်အဲ့တော့ဆရာတို့ကကောက်ွက်စရာမရှိပါဘူးဒါဆရာတို့ပြောတာဗုဒ္ဓဘာသာနဲ့မတူတာပြောတာပါဗုဒ္ဓဘာသာဒီဘဝဟောလက်ငင်းနော်ခံစားနိုင်တယ်ဒီနိဗ္ဗာန်အဲ့တော့နိဗ္ဗာန်ပါလေနိဗ္ဗာန်ပါလေဆိုရင်နော်ဆရာတို့ပြောချင်တာကဆရာတို့ဒီဘဝရဲ့ပန်းတိုင်ကပါလေဆရာတို့သာဝရချမ်းသာလူကျင်ကြတာမဟုတ်လားဘာသာအားလုံးကချမ်းသာပဲသာဝရချမ်းသာလူကျင်ကြအဲ့ဒီသာဝရချမ်းသာရတယ်ဗျာဒါဆိုရင
ကျင်းနာဖို့စမယူနဲ့ရပါတယ်မယူနဲ့အဲ့တော့ယူကြိုက်တဲ့စင်တော့ယူပါအဲ့ဒါနိဗ္ဗာန်ကိုဒါကဆက်သွားလို့စိတ်ဝင်လို့ရတယ်အဲ့တော့ကောင်းတာလေတောတာပံဖြစ်သွားပြီးရှာလို့ဆက်အားမထုတ်ရင်လည်းပဲဒီအားထုတ်ပြီးတာတဲ့အချိန်နဲ့အလိုလိုပြအထက်ထက်မဲ့ဖူတွေရတော့နောက်ဆုံးညာနာဖြစ်တာပဲအဲ့တော့အဲ့ဒါလောက်ထိနော်အမဂန်ကြပြီးတာတော့ညတို့မြတ်စွာဘုရားရဲ့တရားအားလုံးရဲ့ဥတီချက်က တော်ဝါရီတန်ရာဝတ်ဆင်းမှာလွတ်မြောက်ဖို့ပဲဗျာเนาะဒါကြောင့်သူ့ရဲ့တရားတော်ဒီအရသာအမြတ်တာရတမျိုးတည်းရှိတယ်တဲ့အဲ့ဒါဝိမုတ်တိရတ္တเนาะဝိမုတ်တိဆိုတာတန်ရာဆင်းမှာလွတ်မြောက်ခြင်းပဲအဲ့တော့အဲ့ဒီလွတ်မြောက်တာပဲဖရားလိုချင်တာဟာအခုတို့လုတ်ပြီးတော့နတ်ပြည်နတ်စည်းစိမ်တွေဘာတွေခံစားရပါတယ်เนาะဒါကလည်းခံစားနိုင်လို့ဖရားတော်ထည့်ဟောတယ်ဒါပေမဲ့အဲ့ဒီနတ်စည်းစိမ်
เนาะซินเน่เป้ดาจอกไอ้นี่นิพพานชันตาราจูซาไปแล้วอยู่จักบาดาจอกเสียรู้กะอกุโลพะยาตานาเนี่ยจုံเนี่ยเฉยมาเสียรู้กะเนาะตะเก้เสียรู้เนี่ยยิมั่นเจ็ดก็တော့ไอ้นี่นิพพานเป้ผิดอ่ะเป้ป่ะจังเนี่ยหากะတော့ดาก็တော့บะดานะบ่ฮู้ดินิพพานยะผู้จูซาผู้กะดาบะดานะบ่ป่ะเนาะเออแล้วนิพพานยะอองกุโลแม่ญันปูญญายะอองซื้อได้หากะเลยเป้พะยาฮ้อท่าได้เนาะจี้เซ็งกะอะเทียนชาชื่อนี่บาดิ เออจีเซนอันใดชาโรกูเนาะหญ่นปะနိုင်တဲ့ဆရာသမားလေးရှိနေပြီဗျာเนาะအဲ့တော့ဆရာတို့ဖောက်တော်ရရိတ်သာဆိုတာလည်းပဲဟာเนาะရိတ်သာဝင်နေဆိုရင်ဆွန်းစိတ်ဘယ်လောက်ပေးရမလဲမမေးပါနဲ့ဆွန်းစိတ်ပေးဖို့မလိုပါဘူးဗျာเนาะယဟန်နေအတွက်ဆိုသိကောင်းတယ်เนาะဘာဒဂါမှယူဖို့မလိုလာဒီမှာဆရာတို့ယဟန်ဆိုနေเนาะတရားအထုတ်ဘာဆွန်းစိတ်မှာပေးဖို့မလို เออสีธนาตระแท้ลูกกงก็หลู่จ้ะดิกงก็หลู่บ่เปียอะกูติงกั้นซวยอ้ายหลู่ตั้วจ้ะเนาะเสี่ยรู้ลုံลောက်ตั้วพี่ติงเนาะเออซ้นเลยเอลูเว้หลู่จ้ะล่ะเนาะเสี่ยรู้เลยหลู่เดอาลุงก็เลยไว้มาแล้วหลู่จ้ะเลยสรเอาซ้นพิสุมมาเลยเราชั้นๆดาๆอัธุจ้ะบาเนาะตะเก้จ๊ะๆนั่นน่ะพะยาฮ้อเดไดญาล้านหญ่นไปนี่แหละเนาะดาลิดิอึกขี้เลยอยู่จ้ะบาเสี่ยรู้ก็ไต้ต้นมาเลยเนาะ เราเสียรู้เนี่ยตัวเองเราเลยตาธนาปิ้วบาลูกเสียรู้เลยดาเมตตายักขันมาเลยเนาะดาพระยาเนี่ยตาธนาอสิมา
ပြန်လေပေါ်ပေါက်ဖို့ကတည့်အရေးကြီးတယ်လို့ဒါဆရာတို့ခံယူပါတယ်ဒါအခုခံမှလည်းမဲ့ညာပူညာရနိုင်သေးတယ်ဗျเนาะရနိုင်သေးတယ်ဒါကိုကြည့်ကြနိုင်နေဆိုရတာပေါ့ဗျကဲအဲ့တော့ဆရာတို့သောတာပန်ဖြစ်ပြီးတဲ့ပုဂ္ဂိုလ်တရားနဲ့ဆင်းကအလယ်မှာနမနှစ်ဒီသောတာပန်ပုဂ္ဂိုလ်ကเนาะသူကတခါဝိပဿနာပြန်ရှုနိုင်တယ်ဟောဝိပဿနာပြန်ရှုရင်လည်းကိုယ်ခန္ဓာမှာဖြစ်နေတဲ့ယုံနာ
ာပေါ့ရှုသွားတဲ့ခါကျတော့ဝိပဿနာဉာဏ်ကစီစီပြန်တက်တန်တက်တော့အဲ့တော့ကောင်ကအနုလောမဉာဏ်ကနေတစ်စိမဲ့ဉာဏ်ဖူဉာဏ်တခါတက်ပြန်တာပေါ့အဲ့တော့ဒုတိယမဲ့ဉာဏ်ဖူဉာဏ်ရရင်ဆရာတို့နမနှစ်မှာပြေးထားတာနော်သောတာပန်ယောဂီမနောဒွာရ၌ဆိုအဆက်ဆောသောကဆိုတဲ့အတိုင်းတက်အတိုင်းဆိုတာပဲအထက်ကအတိုင်းဆိုပြီးတော့ဂုတ္တရဘူးနေရာဘာလို့ရမလဲဝေါ်တန်လို့ထေသောတာပတိမဲ့နေရာမှာတကဒါဂမိမဲ့သောတာပတိဖူနေရာမှာတကဒါဂမိဖူအဲ့တော့တကဒါဂမိမဲ့ဖူရသွားရင်ဒီလူကြီးတကဒါဂံဖြစ်သွားပြီတဲ့သောတာပန်ပုဂ္ဂိုလ်ကတော့ဆရာတို့ကာမဘုံမှာအလွန်ဆုံးခုနှစ်ဘဝပဲဖြစ်တယ်ဗျာအလွန်ဆုံးလို့ပြောတယ်နော်အလွန်ဆုံးခုနှစ်ဘဝပဲဖြစ်တော့တယ်သူတို့မနေချင်တော့ဘူးတနည်းဖြစ်ကအဲ့တော့ဆရာတို့ကတကဒါဂံဖြစ်ရင်အဲ့ဒီကာမဘုံမှာတစ်ချိန်ပဲဖြစ်တော့မှာနော်ဒီကြိမ်ဖြစ်ပြီးရင်တို့ကဗျာမဘုံမှာတော့ဆက်ဖြစ်နိုင်ပါတယ်ပြီးရင်အဲ့ဒါနိဗ္ဗာန်သွားတာပဲနိဗ္ဗာန်သွားတာပဲကဲတခါတကံကတခါဝိပဿနာရှုလိုက်ရင်ဟောဆရာတို့တတ္တယမေဖို့ကအနာဂါမိမေအနာဂါမိဖို့အဲ့အနာဂံဖြစ်ပြီးအနာဂံဖြစ်သွားရင်နော်ဆရာတို့ကကာမဘုံမှာမဖြစ်တော့အဲ့တော့ကာမဂုံမခံစားတော့အဲ့ဒီအနာဂံရောက်တဲ့အခါကျတော့မှဆရာတို့ကာမဂုံမခံစားဘူးအဲ့တော့ကာမဂုဏ်မခံစားဘူးဆိုတော့ကိုကရုပ်ရှင်ကြည့်တာတို့เนาะဆရာတို့အဲ့ဓာတွေနဲ့ကိုကဥမာဒီဇနီးပေါင်းနှံပေါင်းတင်တာတို့ဒါတွေမလုတော့เนาะမလုတော့အနာဂံရောက်ဒါပေမဲ့မိသားစုနဲ့หนีလို့မရဘူးလားหนีလို့ရတယ်မိသားစုနဲ့ဆက်หนีလို့ရတာပဲเนาะဆက်หนีလို့ရတယ်အဲ့တော့ကိုကကာမဂုဏ်တွေပါတယ်သူဒါကိုအာယုံကိုမရှိတော့ဘူးเนาะဒါတွေကဆရာတို့ကဒါချမ်းသာတယ်လို့ထင်နေတာကိုအဲ့တော့အမှန်ပြဒါတွေကဆင်းရဲတွေပါပဲဒါကြောင့်ဒါတွေသူကမခံစားတော့အနာဂံကြတဲ့ခါကျတေသွိုင်းရင်သူကကာမဂုဏ်မခံစားတဲ့အတွက်ကာမဘုံမှာပြန်မဖြစ်ဘူးဗျာမဘုံမှာပဲသွားဖြစ်တယ်နော်အဲဒီကနေဒါသူကယဟန္တာဖြစ်ပြီးတော့နိဗ္ဗာန်ဝင်တာပဲဟာဆရာတို့ကနော်အနာဂံနဲ့လေကိုကမချိနှတ်သေးဘူးအဲ့တော့နံပါတ်၄ကအနာဂံဖြစ်ပြီးတဲ့ပုဂ္ဂိုလ်ကလည်းသူကဆက်ပြီးတော့ဝိပဿနာရှုလို့နော်အရထမေအရထဖူရရင်ယဟန္တာဖြစ်ပါပြီအဲ့တော့ယဟန္တာဖြစ်သွားတဲ့ခါယဟန္တာရဲ့စိတ်အစင်မှာကအဲ့ဒီလောဘဒေါသမောဟတွေအမြင့်ပြတ်ပယ်တာနော်ရှင်းရှင်းပယ်သွားပြီဆိုတော့ဆင်းရဲတာစိတ်ဆင်းရဲတယ်ဆိုတော့ဘာမှမရှိတော့ဒါကြောင့်အဲ့ဒီယဟန္တာဖြစ်ရင်ဒါနိဗ္ဗာန်ချမ်းသာအမြဲခံစားနေရတဲ့သဘောဖြစ်သွားတယ်အဲ့တော့တည်သွားတဲ့အခါမှာလည်းအဲ့ဒီနိဗ္ဗာန်မှာပဲနော်နိဗ္ဗာန်စံတယ်ဆိုတာနိဗ္ဗာန်ချမ်းသာပဲဒါဆက်ခံစားသွားတဲ့သဘောဖြစ်ပါကဲဆရာတို့ဖလတမပတ္တိဝီထိဆိုတော့အောက်ကဆက်ပေးပါတယ်ကောင်းကဆရာတို့ပြောတဲ့နော်မက်ဖို့ရသွားတဲ့ပုံကိုယ်တွေအဲ့တော့ဆရာတို့မက်ပုံကိုယ်ကတော့နော်ဒီမက်စိတ်တစ်ချက်ကလေးဖြစ်တဲ့ချိန်မှာဒါသူကမက်ပုံကိုယ်လို့ခေါ်တာအဲ့တော့မက်စိတ်ကတစ်ချက်ကလေးဆိုတာနော်လက်တဖြစ်တော်မူရှိဘူးပေါ့ဗျာမက်ပြီးတာ ਨੇ ဘာဖြစ်သွားလဲဖို့အဲ့ဒီဖို့ပုံကိုယ်လေးဦးကိုပဲဆရာတို့သောတပန်တကတကအနာဂံယဟန္တာလို့နာမည်ပေးလိုက်တယ်အဲ့တော့ဒီအရိယာ၄မျိုးကမသောတပံပုဂ္ဂိုလ်သည်သောတပတိဖူဝင်စားနိုင်တယ်။နော်တကဒါဂံပုဂ္ဂိုလ်ကတကဒါဂံမိဖူဝင်စားမယ်။အနာဂံကအနာဂံမိဖူဝင်စားမယ်။ယဟန္တာကအရထဖူဝင်စားမယ်။ကိုရထားတဲ့အဲ့ဒီဖူအသီးသီးပြန်ဝင်စားကြတယ်။ကဲပြန်ဝင်စားခြင်းဘယ်လိုလုပ်ရတာလဲ။အဲ့ဒီယုံနံဖြစ်ပျက်ကိုပြန်အာယုံယူရတယ်ဗျာ။နော်အာယုံယူပြီးတော့အဲ့ဒါအနိစ္စဒုက္ခအနတ္တတင်ရှုတာပဲ။တင်ရှုနေတဲ့ခါမှာကိုယ်ကဆရာပြောတဲ့နာဓမ္မဇောခုနှစ်ကြိမ်ဒီဝီထိကဒီတိုင်းဖြစ်ဖြစ်နေမှာပေါ့ပြီးတော့ရှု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 လို့အဲ့ဒါနော်ဒါနည်းနည်းအသိပညာကလည်းမြင့်လာပြီဆိုအဲ့ဒါဖိုးဝင်ပြီဆိုရင်အဲ့ဒါဆရာတို့အောက်ကဝီထိဖြစ်ပါတယ်ဟိုတရား၂၅အောက်ချီမှာမန္တပညာညာနှုတ်တဲ့ပုဂ္ဂိုလ်ကြရင်နာဓမ္မပဥ္နုဂောလို့မသုံးဘူးနော်ဝေါဓမ္မသုံးတယ်ပြီးတော့မက်စိတ်ကပြန်မဖြစ်တော့ဘူးဒီချိန်ပဲသူဖြစ်ပြီးသူကိစ္စသူဆောင်ရွက်ပြီးပြီနော်ကောင်းကတိပယ်ဆိုင်ပွား၄ပါးကိစ္စနော်တခါတည်းသူဆောင်ရွက်တယ်မက်ဆေ့ကအ
မဲ့စိတ်တစ်ချက်ဖြစ်လာနေအဲ့ဒါတစ္ဆာလေးပါးကိုထိုးထွင်းပြီးတော့သိသွားတာပဲနော်ဒုက္ခတစ္ဆာကိုသူကပိုင်းခြားပြီးတော့သိတယ်သမုဒယတစ္ဆာတဏှာကိုသူကပယ်တယ်နော်ပယ်သိတယ်ပယ်တယ်သိပယ်ဆိုက်ဆိုက်တယ်ဆိုတာနိဗ္ဗာန်ကိုဆိုက်ရောက်တယ်နိဗ္ဗာန်ကိုမျက်မှောက်ပြုတ်တယ်ပွားဆိုတာမဲ့ခင်၈ပါးကိုပွားပြီးဖြစ်သွားတယ်ဒါသိပယ်ဆိုက်ပွဲကိစ္စလေးပါတခါလဲဆောင်ရွက်ပြီးသူတာမဖြစ်တော့ဒီမက်ဆေ့ကသူ့ရဲ့အကျိုးဖို့စိတ်ပဲဒါကြောင့်အဲ့ဒီဖို့စိတ်ကပဲအကျိညာဆိုတာဖြစ်တယ်ကောင်ကဇံဝင်စားတော့ဇံစိတ်အကျိညာဆိုတာဖြစ်တယ်လို့ပဲအခုဖိုဝင်စားတော့ဖိုစိတ်အကျိညာဆိုတာဖြစ်တယ်အဲ့ဒီဖိုဘာအယူတော့နိဗ္ဗာန်အယူတယ်ဒါကြောင့်နိဗ္ဗာန်အယူယူတော့အဲ့ဒါနိဗ္ဗာန်ချမ်းသာခံစားတာပဲဗျာဒါဖိုဝင်စားတာဒါလေးပဲကိုကလိကြည့်ထားတဲ့ပုဂ္ဂိုလ်တွေဟာနော်တဏှာကြီးနှစ်နာရီတစ်ရက်နှစ်ရက်ခုနှစ်ရက်ထိတစ်ကြိမ်တစ်ကြိမ်ဖိုဝင်စားနိုင်တယ်ဗျာဒါလည်းအမှန်ကောင်းတာပါပဲကဲကောင်းပါပြီနော်ပြီးရင်သံဃာ126မှာတော့និရောဓသမပฏิဝီထိပြထားပါတယ်ဒါနောက်ဆုံးဝီထိပဲဖြစ်ပါတယ်និရောဓဆိုတာချုပ်ငိမ့်ခြင်းလို့အဓိပ္ပာယ်ရတယ်နော်အဲ့ဒီនិရောဓချုပ်ငိမ့်ခြင်းအဲ့တော့သမဘတ်ကခုနကနော်ဆရာတို့ဒီនិရောဓချုပ်ငိမ့်နေတာကိုကဒါဝင်စားတဲ့သဘောပါပဲကဲဆရာတို့နည်းနည်းဖတ်ကြည့်မယ်ဇန်သမဘတ်10ပါးသို့မဟုတ်9ပါးရပြီတော့အနာဂဏိယဟန္တာဒုသာនិရောဓသမဘတ်ကိုဝင်စားနိုင်တယ်ဒါကြောင့်အနည်းဆုံးအနာဂံဖြစ်ရမယ်သူမဟုတ်ယဟန္တာဖြစ်ရပြီးတော့ဆရာတို့ကတိုင်း7ပါးမှာဇံအလုံးရပြီးလဲဖြစ်ထားမယ်ဗျကဲနောက်တကရှင်းဦးစွာရူပဝဆရပထမဇံမပင်စမဇံတိအစီစီဝင်စားပြီးလျင်ဇံတစ်ခုစီတစ်ခုစီမှထတိုင်းထိုဇံကိုလက္ခဏာရေးသုံးပါတင်၏ပထမဇံကနော်ကိုကပထမဇံဝင်ပြီးပြန်ထွက်ထွက်ပြီးရင်ပထမဇံမှာဇံအင်္ဂါ၅ပါးမရှိဘူးလားဝိတက်ဝိสารပီတိဒုက္ခဧကရာအဲ့ဒါတွေကအနိစ္စဒုက္ခအနတ္တတင်ရှုပြီးရင်ဒုတိယဇံတက်ပြန်ထွက်ပြီးဇံအင်္ဂါ၄ပါးအဲ့ဒါနော်လက္ခဏာရေးသုံးပါတင်ရှုအဲ့လိုစစ်စစ်ဇံ၅ပါးထိကိုကတက်သွားတက်ပြီးရင်ဆက်ပြီးတော့ထို့နောက်အရူပအောက်ဇံ၃ပါးတို့ကိုအစီအစီဝင်စားပြီးနောက်ထိုဇံတစ်ခုစီမှထသောအခါထိုဇံကိုလက္ခဏာရေး၃ပါးတင်နေအဲ့တော့အရူပဇံနော်၃ခုကိုကငါလိုပဲနော်ဒါထူထောင်ပြီးတော့သူတို့ကြတော့ဇံအင်္ဂါကတော့ဥပိ္ပခာဧကဂရဏပါပဲရှိပါတယ်အဲ့ဒါအနိစ္စဒုက္ခအနတ္တတင်ရှုအဲ့တော့နောက်ဆုံးအရူပဇံကတော့သူမဝင်သေးဘူးသူချမ်းသာတယ်ဗျာနော်ဆရာတို့နောက်ဆုံးအရူပဇံကနေဝတင်ညာနာတင်ညာယရဏဇံပါအဲ့ဒါမဝင်သေးပဲနဲ့ဘာလို့တို့ပုပ္ပကိစ္စ၄ပါးကိုပြုတ်တယ်တဲ့ပုပ္ပကိစ္စဆိုတာရှင်းဦးကိစ္စကိုကនិရောဓမဝင်ခင်ရှင်းဦးနော်ဆောင်ရွက်သိတဲ့ကိစ္စ၄ပါးအဲ့ဒီကိစ္စ၄ပါးကဘာလဲလို့မေးရင်နော်ကိုဘလောက်ကြာនិရောဓသမဘဝင်စားမလဲအဲ့ဒါဆုံးဖြတ်ပါအဋိဋ္ဌံပဲနော်ကိုကအောင်မတရက်အချိန်ရမလားသုံးရက်အချိန်ရမလားလေးရက်အချိန်ရမလားကိုရသလားအဲ့တော့ရှင်သာရိပုတ္တရာတို့ဟာနော်ရှင်မဟာကတ္တပတို့သူတို့ကတဏှာကြီးအချိန်အားနေတယ်ဆိုရင်တဏှာကြီးဝင်စားလိုက်တာပဲနှစ်နာရီအားနှစ်နာရီဝင်စားတယ်ဟာခုနှစ်ရက်ထိအားခုနှစ်ရက်ထိဝင်စားတယ်ဗျာနော်သူတို့ကအင်မတန်ချမ်းသာလို့ဒါခဏခဏဝင်စားတဲ့သဘောယူဆရမှာဖြစ်ပါတယ်အဲ့တော့ကိုကနော်ဘလောက်ကြာဝင်စားတယ်ဆိုတော့ကိုကသုံးဖြတ်ဒါအဋိဋ္ဌံပြီးတော့ဒုတိယတစ်ချက်ကကိုအဲ့လိုនិရောဓသမဘာဝင်စားနေတဲ့အချိန်မှာရှားတို့စိတ်တွေအကုန်ချုပ်ပါတယ်နော်စိတ်ချုပ်တော့စေတသိက်လည်းမဖြစ်ဘူးစေတသိက်တွေလည်းအကုန်ချုပ်ပြီးကြောင်စိတ်ကြောင်ဖြစ်တဲ့ယုတ်နော်စိတ်ကြောင်ဖြစ်တဲ့ယုတ်ကစိတ်တစားယုတ်လို့ရှားတို့ခေါ်တယ်မှန်မှန်များနောက်တစ်ခုကျမ်းနေသေးတယ်အဲ့တော့စိတ်ကြောင်ဖြစ်တဲ့ယုတ်ကလည်းမချုပ်နေတယ်အဲ့တော့စိတ်မရှိဘူးဆိုတော့ဆရာတို့တခုခုသိပါတော့မလားဘာမှမသိဘူးเนาะတော့ तू ကတခါရဲကြောက်တုံးလိုပဲတခါရဲ तू ကထိုင်းနေတာပဲเนาะကြောက်တုံးလိုပဲဖြစ်နေတဲ့ခါကြတော့အဲ့တော့အဲ့ဒီအချိန်မှာဘာမှမသိဘူးဆိုရင်ကိုယ့်ရဲ့လုံခြုံမှုပေါ့ဗျာเนาะလုံခြုံမှုအတွက်အဲ့ဒါအဓိဌာန်ရပါတယ်အဲ့တော့တမာဘဝင်စားနေတဲ့အချိန်အတွင်းမှာမိမိရဲ့ခန္ဓာကိုယ်အသုံးဆောင်ပြိခရာဒီကြောင်းပြီးတော့ကြောင်းဝင်ကြိုက်တဲ့လောက်ကသတ်မှတ်လို့ရတယ်အဲဒီပါရဝံအတွင်းမှာ
ဘယ်ရန်သူမှမဖြတ်စည်းနိုင်ပါစေနဲ့အဋ္ဌိဌာန်အဲ့တော့ဒိဋ္ဌန်တိုင်းဘယ်သူမှဖြတ်စည်းလို့မရဘူးလေဗျာနော်အဲ့မှာသူ့ကိုဓာတ်နဲ့ခုတ်ခုတ်လို့မရဘူးတင်နာနဲ့ပြစ်လို့မဝင်ဘူးသူ့ရဲ့အကြောင်းမီးရှို့ရှို့လို့မရနော်ဘယ်လိုမှလှုပ်လို့မရအောင်ဒါတော်တော်အကြီးတယ်နော်ဒီအဋ္ဌိဌာန်ပြီးတော့တတ္တယအချက်ကတော့တို့ကအဲဒါလိုနိရောဓသမဘတ်ကိုကအဆိုပါတော့ခုနှစ်ရက်ဝင်စားမယ်အဋ္ဌံပြီးတော့ကိုဝင်နေပြီအဲဒါလိုသမဘတ်ဝင်နေပြီမဲ့ကိုကစိတ်ကမရှိတော့ဘူးရှာတို့ပြောတယ်ဒါပေမဲ့မြတ်စွာဘုရားကအလိုရှိလို့ခေါ်ရင်ဟေ့တာရိပုတ္တရာဗမာလေးလို့ပြောနေအဲ့ဒါချက်ချင်းသမဘတ်ကနေထနိုင်ပြီးတော့ဘုရားထံသွားနိုင်ပါစေဒါဘုရားရှိတဲ့ကတာတို့ကဒါပါထစ်ဆိုပါတယ်ပြီးတော့နံပါတ်၄ကတန်ခါအဖွဲ့စီသောတံဃာအဖွဲ့စည်းကလည်းအလိုရှိလို့ခေါ်ရင်လည်းချက်ချင်းဏိရောဓသမဘာမှာထပြီးသွားနိုင်ပါစေဆိုပြီးတော့အဲဒီ၄ချက်အဋ္ဌံပြီးတဲ့အခါအဲ့ဒါရှားတို့စာမျက်နှာ129နော်ဒီအထက်စာကြောင်းအပေါ်ဆုံးစာကြောင်းဥပ္ပကိစ္စ၄ပါးကိုပြုဤ၎င်းနောက်နေဝတင်ညာနာတင်ညာယရဏဇံကိုဝင်စား၍အပနာဇောနှစ်ကြိမ်သာဖြစ်ပြီးစိတ်အစဉ်ပြတ်စဲလေထိုအခါစိတ်စေတသိက်စေတစာရုပ်တို့ဤချုပ်ငြိမ်းခြင်းဤရောဒသို့ရောက်၍မိမိအလိုရှိသလောက်ခုနှစ်ရက်ထိနေနိုင်တမဘမထသည့်အခါအနာဂံဖြစ်လျင်အနာဂါမိဖူဇောတကြိမ်ယဟန္တာဖြစ်လျင်အရထဖူဇောတကြိမ်ဖြစ်၍ချုပ်ကြီးနောက်ဘဝင်ကြ၍นิโรธตมะปัมมะถะอิเตแกอะรานิโรธตมะปะဝင်စားပုံလေးပဲเนาะရှားတို့ကဒီပုဂ္ဂိုလ်နေဝတင်ညာနာတန်တင်ညာယရဏဇံနောက်ဆုံးဇံကိုသူကเนาะထူတောင်းတယ်အဲ့ဒီဇံစိတ်နှစ်ကြိမ်ပဲဖြစ်တယ်အပ္ပနာဇောနှစ်ကြိမ်ဆိုအဲ့ဒီဇံစိတ်နှစ်ကြိမ်ဖြစ်တာပြောတာနှစ်ကြိမ်ဖြစ်ပြီးတာ ਨੇ စိတ်အစဉ်ပြတ်ပြီအဲ့တော့ပြတ်သွားဆိုအဲ့ဒါချုပ်ငြိမ်းသွားပြီစိတ်စေတသိက်နာမည်မရှိတော့ချုပ်ငိမ့်သွားပြီစိတ်တစားရုပ်လည်းချုပ်ငိမ့်သွားပြီရုပ်က၄မျိုးရှိတယ်ဗျာနော်ဆရာတို့ဩကောတီတီဝီဝီတီဒီအောက်ချီပုံများရှိသေးလားဟုတ်တယ်အဲဟုတ်ပြီဒီမှာဆရာတို့နော်ရုပ်၄မျိုးဒီမှာရုပ်ကိုဖြစ်စေတဲ့အကြောင်း၄မျိုးရှိတယ်ကံကြောင့်ရုပ်တွေဖြစ်တယ်ဒါကမ္မဇရုပ်လို့ခေါ်တယ်စိတ်ကြောင့်စိတ်တစားရုပ်တွေဖြစ်တယ်ဥတုကြောင့်ဥတုစားရုပ်ဖြစ်တယ်အဟာရဆရာတို့စားတောက်တဲ့အဟာရကြောင့်အဟာရဇယုတ်တည်ဖြစ်တယ်ဗျာအဲ့ဒီ၄မျိုးနဲ့ကစိတ်တစားယုတ်ပဲချုပ်တယ်ကြံတဲ့ယုတ်၃မျိုးကဆက်ဖြစ်နေတယ်ဟောဒီကမ္မဇယုတ်မှလည်းယုတ်အသက်ပါတယ်ဗျာဒါကြောင့်ဒီလူသေပြီလို့မပြောနိုင်ဘူးအသက်ရှင်နေတာပဲအသက်ရှင်နေတာပဲအသက်တော့မရှူဘူးเนาะဘာမှမသိဘူးဒါပေမဲ့အသက်ရှင်နေတယ်ကဲဆရာတို့အဲ့ဒါလို့သူကเนาะကိုကြိုက်တယ်လို့ဝင်စားခုနရဲ့အဋိဌာနာတဲ့အချိန်ပြည့်ပြီဆိုရင်အဲ့ဒါစိတ်ပြန်ဖြစ်တယ်စိတ်ပြန်ဖြစ်တဲ့အခါမှာယဟန္တာဆိုရင်အရထဖူဇောတကြိမ်ဖြစ်တယ်ဖြစ်ပြီးဘဝင်ကျသွားတယ်ဆိုတော့ဒါစိတ်ပြန်ဝင်လာတဲ့သဘောပေါ့အနာဂံဆိုရင်အနာဂါမိဖူဇောတကြိမ်စဖြစ်တယ်ဒါစိတ်ပြန်ဖြစ်တာဖြစ်ပြီးဘဝင်ကျသွားတယ်ဆိုတော့ဒါစိတ်ပြန်ရောက်သွားငโกတိုင်းပြန်ဖြစ်သွားတာအဲ့တော့သူတို့ကခုနရဲ့အထိနိရောဓသမဘဝင်စားပြီးရင်အဲဒီတမဘကနေထတဲ့အခါဒီခန္ဓာကိုယ်အာဟာရလိုနေပြီပြီးတော့အဲဒီချိန်မှာတို့ရဲ့ခန္ဓာကိုယ်ကလည်းအင်မတန်သရှင်းစင်ကြယ်ပြီးတော့နော်ကုသိုလ်ကလည်းတို့ဆောက်တည်ထားတဲ့ကုသိုလ်ကလည်းအားကြီးနေတဲ့အတွက်တို့ကိုနော်ကိုယ်ကစေတနာထက်ထက်နဲ့လှူဒန်းမယ်ဆိုရင်ခொနရက်တွင်တထေးဖြစ်တယ်ဗျာနော်တထေးဖြစ်တယ်ဗျာဒါကြောင့်အဲလိုနိရောဓတမဘမှာထပြီဆိုရင်တို့ကဆုံးခံထွက်တော့မယ်အဲ့တော့ဘေသူကိုချီးမြောက်ထိုက်တယ်ကြည်တယ်ဗျာနော်အဲ့တော့သူတို့လာပြီးတော့ဆွန့်ရတယ်ဆိုတာချီးမြောက်တာဗျာအဲ့တော့သူတို့ကလည်းအဲ့ဒါကြိုပြီးတော့ကြည်တာပဲချမ်းသာတဲ့လူဦးစားမပေးဘူးဆင်းရဲတဲ့လူပဲဦးစားပေးတယ်နော်ဆင်းရဲတဲ့လူပဲဦးစားပေးတယ်အဲ့တော့ဆရာတို့တာဒီတာဝတိမှာအင်မတန်ဆင်းရဲတဲ့ဇနီးမောင်နှံကာကဝလိယမောင်နှံလို့ခေါ်တယ်ဗျာအဲ့တော့ကာကဝလိယမောင်နှံဘလောက်များဆင်းရဲသလဲနော်ဆရာတို့ဆလီဥပုံညကသူကစာဆတ်အဲ့တော့နော်နေပူကျဲကျဲဝက်တိုက်သေးတွင်တဲ့အဲ့တော့တခါအမိုးကာမရှိဘူးနော်အဲ့တော့ကျူယိုးတိုင်ထူနေပူကျဲကျဲ
ဝက်တိုက်သေးတွင်အိုးတလုံးဖြာမရှိဘူမိကမ္မလာမြေမွေ့ရာထက်စံပြောကြရတဲ့ဇနီးမောင်နှံတဲ့အဲ့ဒါဖြာလည်းမရှိဘူးအိုးတလုံးလည်းမရှိဘူးအဲ့တော့တို့ရဲ့အိယာကနော်ဒီဘူမိကမ္မလာဟာကဘာမြေကြီးကိုကမ္မလာလုပ်ပြီးတော့အိတ်တယ်ဗျာ အမနာကြီးကြတဲ့စီစိမ်ပေါ့ဗျာနော်ကဘာမြေကြီးကိုကကမ္မလာလုပ်ပြီးတော့အိတ်ရတာအဲ့တော့အဲဒါလောက်ဆင်းရဲတဲ့မောင်နှံအဲ့တော့မေကာကကသူများအိမ်မှာနော်သွားပြီးတော့အိမ်ပေါ်လေးသွားပြီးတော့ကူလုပ်ပြီးတော့ရတဲ့ဆန်တို့စကွဲတို့ပြုတ်ပြီးတော့နှစ်ယောက်သားစားရတယ်အဲ့ဒါလိုစားတဲ့ခါမှလဲဝဝလင်လင်မစားရပါဘူးတဲ့နော်ဒီတယောက်စာပြုတ်ထားတဲ့ဟာကိုနှစ်ယောက်ဝေစားရတယ် တနေ့မှလည်းတဏ္ဍပဲစားရတယ်အဲ့တော့တနေ့ကျတော့နော်တို့ကအဲ့ဒါကိုမနဲ့ပိုင်းမေကာကကယာကုကြိုတယ်ယာကုဆိုတာဆံပြုတ်ပဲအဲ့ဒါကိုတို့နှစ်ယောက်စားတော့မယ်လို့လုပ်ရောဟောနော်အရှင်မကတ္တပနိရောဓသမဘာကနေထပြီးတော့အိမ်ရှိလာရတယ်ဗျာနော်တို့ကအဘိညာနဲ့ကြွလာလို့ရတယ်နော်ချက်ချင်းရောက်အောင်လည်းလာလို့နိုင်တာပဲအဲ့တော့နော်တေပါအိမ်ရှိမှာဆွန့်လာရတယ် ဆွန့်လာရတယ်ဆိုရင်ဒါတို့ကနော်ဒါကဒါတောင်းခံတယ်လို့မဟုတ်ဘူးနော် not begging ရှာတို့ယဟန်တွေကဒါလိုက်ပြီးတော့ဒါတောင်းခံစားတာမဟုတ်ဘူးဒါကဘုန်းကပြောတယ်လို့ပဲချိမြောက်တာပဲအိမ်မှာရတယ်ဒါချိမြောက်တာပဲလူရင်တို့အကျိုးကျေးဇူးအကြီးကျယ်ရမှာမလူချင်းဒါနော်တမနဲ့လောက်သူအဆိုင်ပြီးမလူရင်သူကသွားမှာနောက်တအိမ်သွားမှာအဲ့တော့အဲ့ဒါလိုလာပြီးတော့နော်ရက်လိုက်တဲ့အခါမေကာကမောင်ကာက တို့ကတိတယ်ဒီကိုတော်တွေဟာနော်ရှင်မကတ္တပငါတို့အိမ်မှာလာပြီးတော့ဆွန့်ရတယ်ငါတို့ဒီကိုတော်ကိုလှူခြင်းနေတာကြာပြီဒါပေမဲ့ဒီကိုတော်လှူဖို့ငါတို့မှာဘာမှမရှိဘူးနော်ငါတို့မှလှူစရာရှိတော့လေဒီကိုတော်မမြင်ဘူးဟာအခုကြတော့ငါတို့မှလှူစရာလည်းရှိပြီကိုတော်ကလည်းကြွလာပြီဟေ့ရှင်မငါတို့မစားနဲ့တော့ ကဲလှူလိုက်ကြအောင်အဲ့ဒါစိတ်တူကိုယ်တူလှူတယ်ဗျာနော်လှူလိုက်တဲ့ဟာကိုအဲ့ဒါရှင်မကတ္တပကဒီအလှူကိုပို့ပြီးတော့အချိုးကြီးအောင်ဆိုပြီးတော့ဇေတဝန်ကျောင်းကြွသွားပြီးတော့ဖရာကိုဒီယာကုကိုပေးလိုက်တာလှူလိုက်တာဖရာကအဲ့ဒါဒီယာကုနော်တယောက်စာပဲနော်ယာကုကအဲ့ဒီတယောက်စာယာကုကိုယဟန်900နော်လုံလောက်အောင်ဆိုအဲ့ဒါကအဘိညာနဲ့ပွားလိုက်တာ ပွားလိုက်ပြီးတော့အဲဒီဇေတဝန်ကျောင်းမှာရှိတဲ့ယဟန်900စလုံးဒီယာကုကတ်တယ်ဗျာ။နော်ယာကုကတ်လိုက်တယ်ဆိုတော့ကုသိုလ်အမှန်ကြီးသွားတော့ဗောဖရာနဲ့နော်ယဟန်တာ900အဲ့တော့ဖရာနဲ့ယဟန်တာ900လေဒီယာကုဆွမ်းဖုံးပေးပြီးရင်ဒီနေ့ဆုံးကိစ္စပြီးပြီ။နော်သူတို့ကတနတ်ပဲဆုံးဖုံးတာအမှန်ကြီးညို့ဖို့ကောင်းတာနော်ဟာယာကုပဲရသေးတယ်ဒါကနော် ယာကုနဲ့ဝန်သိမ့်မအေးဘူးအဲ့တော့အသားဟင်းလေးခက်ကောင်းကောင်းလေးရအောင်ဆုံးချောက်မှာပဲဆိုတော့မလုပ်ဘူးဗျာနော်မလုပ်ဘူးသူတို့ဖို့မှာဒီအရသာဆိုတာဘာခံစားရမှာမဟုတ်ပဲနော်အဲ့တော့မောင်ကာကနဲ့မေကာကလည်းဝန်တာလိုက်တာသူတို့ကနော်လှူနိုင်ခဲ့တယ်လှူဒါလည်းတသက်မတခါလှူရတဲ့လှူပဲလှူလိုက်တော့သူတို့ဝန်တာကြီးနဲ့နေကြတာဒါပေမဲ့ကြာတော့လဲစားပြန်တော့ပေါ့ဗျာကဲစားလောင်တော့ဘာမှမရှိဘူးစားက
ဖျားရောက်တယ်လို့တလူဝဲသွားစားနေတာပဲစားရမရှိနော်အဲ့တော့ဆွန့်ကြံဟင်းကြံနေစုထားတာကြာနေရတာသွားစားတာပဲအခုလည်းသွားတယ်ဗျာသွားတဲ့ခါကျတော့ဒီနေ့ကသူတို့ဆွန့်မဲ့ဖျားနဲ့တန်ဃာကြီးဖုံးပေးတာသူတို့မသိဘူးအဲ့တော့ဖျားကလည်းကိုယ်ကဖန်ဆင်းပေးလိုက်တာပူပူချမ်းချမ်းဖန်ဆင်းလိုက်တယ်ပူတဲ့ရာဂုတ်ကြီးအဲ့ဒါအိုးတလုံးထဲမှာထည့်ပေးလိုက်အိုးတလုံးမှာနော်အပြည့်နှီးပါလို့ရှိဟော
တိဖြစ်သွားကြပါတယ်နော်ဒါကြောင့်ကိုယ်အိမ်ရှိမှာနော်ယဟန်နေလာရတယ်ဆိုရင်ဟာတမဘတ်ကထလာတာဖြစ်နိုင်တယ်အဲ့တော့စေတာတတနဲ့တတနဲ့အဲ့ဒါလူတာကိုရေးချည်တယ်နော်ဒါဆိုရင်ဆရာတို့ကတတိတွေပါတယ်ဖြစ်သွားမှန်ပေါ့ဗျာကဲတော့ဆရာတို့ဝီထိကြောင့်ပြီးတဲ့အခါဇာမျက်နှာ129မှာတော့ဝိပါကနိယမနော်ဝိပါကဆိုဝိပက်စိတ်တွေဖြစ်မြဲသဘောနိယမဆိုတာဆရာတို့နိယမကဖြစ်မြဲသဘောပဲဝိပက်စိတ်တို့သည်အကျိုးတရားမျိုးဖြစ်၍ကြီးမုံမှန်ပြင်၌ထင်သောမျက်နှာရိတ်ကဲ့သို့ကံဤအစွမ်းတတ္တိအားလျော်စွာ
ဖြစ်ပေါ်ကြရတယ်တဲ့အဲ့တော့ဆရာတို့ဒီဝီထိစိတ်မှာကဲကိုတန်းဝီထိလေးကျေးဇူးပြုပါဦးနော်ဝီထိအစင်မှာပါသွားတဲ့ဝိပဿနာအဲ့တော့ဒီသကုဝိညာဉ်သောတာဝိညာဉ်ဂါနဝိညာဉ်ဇိန်ဝဝိညာဉ်ကာယဝိညာဉ်တမရိစိုင်းတန်ဒီရဏနော်ပြီးတော့တရားယုံအဲ့ဒါတွေကဝိပဿနာကြီးပဲနော်ဒါတွေကဒီကဝိပဿနာအောက်မှာပဲ အဲ့တော့နော်တံပရိဆိုင်တရဏဘီတော့တရားယုံဆိုတာဆရာတို့ပြောတာဒီတဏိနာစိတ်သုံးပါးနဲ့မဟာဝိပဿနာဖြစ်ပါပဲအဲ့ဒီဝိပဿနာကတဲ့တော့ကံအားလျော်စွာဖြစ်တည်တဲ့အတိုင်းဖြစ်လိမ့်မယ်တဲ့ကြီးမုံမှန်မြင်မှာပုံရိပ်ထင်တာနဲ့တူတယ်တဲ့ကဲဆရာတို့ကြီးမုံမှန်ကြည့်လိုက်တဲ့အခါကိုယ့်ရဲ့ပုံရိပ်အတိုင်းတော့မထင်ဘူးလားအေးကိုကအယုတ်ချိုးတယ်ဆိုရင်ချိုးတဲ့ပုံရိပ်ထင်မှာပေါ့
တဲ့ပုံလေးထင်မှာဆိုတော့လှုပ်လို့မရဘူးနောက်သူတင်တဲ့အတိုင်းပဲသူကထင်မှာပဲအဲ့ဒီအတိုင်းပဲဆရာတို့ကမကောင်းတဲ့အာယုံတွေနဲ့တွေးဆုံရခြင်းသည်အကုသို့ကံကြောက်တယ်ဗျာနော်သူများသွားအာသူများအပြစ်မတင်နဲ့ငါအကုသို့ကံကြောက်နော်ဒီမကောင်းတဲ့အာယုံတွေဆုံရတယ်လို့တလို့နော်ဆရာတို့ကနှလုံးသွင်းရတယ်အဲ့ဒီခါမှာအကုသလဝိပ္ပစကုဝိညာဉ်နော်သောတဝိညာဉ်တမရိဆိုင်တန်ဒီနာတရားယုံနေအာကုသလဝိပက်တွေပဲဖြစ်တယ်။ဟောကောင်းတဲ့အာယုံတွေစုံတွေ့ရခြင်းသည်ကိုယ့်ရဲ့ကုသိုလ်ကံအစွမ်းကြောက်တယ်ဗျာ။ဒါကြောင့်အဲ့ဒီခါကျတော့ကုသလဝိပက်စကုဝိညာဉ်သောတာဝိညာဉ်တမရိဆိုင်တန်ဒီနာတရားယုံနေဖြစ်တယ်တဲ့။အဲ့တော့ဝိပက်စိတ်ကတော့အဲ့ဒီအတိုင်းဖြစ်တဲ့အတိုင်းဖြစ်တယ်။ကုသိုလ်အာကုသိုလ်စိတ်ကြီးကြတော့မဟုတ်ဘူးတဲ့။ကုသိုလ်အာကုသိုလ်ကဇောနေရာမှာဖြစ်တယ်နော်။အဲ့ဒီကုသိုလ်အကုသိုလ်ကြတော့ကိုယ့်ရဲ့နှလုံးသွင်းပေါ်အမှုပေါ်မှာမူတည်တယ်တဲ့ရှားတို့ဒီဝုတ်ထောဆုံးဖြတ်တဲ့အချိန်ဒီအာယုံကောင်းမကောင်းဆုံးဖြတ်တဲ့အချိန်အဲ့ဒီမှာမနတိကာရဘလို့နှလုံးသွင်းတယ်လဲနော်မနတိကာရရှင်ဖြစ်တယ်နော်စိတ်တိုင်းမှာရှင်ဖြစ်တယ်အဲ့တော့ဆရာရင်တခါပြောဘူးပါတယ်ယောနီတော်မနတိကာရတိတိလျောက်ပါဆိုနှလုံးသွင်းရင်ကုသိုလ်ဇောဖြစ်တယ်ကုသိုလ်စိတ်ဖြစ်တယ်အာယောနီတော်မနတိကာရတိတိလျောက်ပါဆိုနှလုံးမသွင်းရင်အကုသိုလ်စိတ်ဖြစ်တယ်ဗျာ။ဒါကုသိုလ်အကုသိုလ်ကတော့ဆရာတို့ပေါ်တည်တယ်။နော်ဒီမနတိကာရနှလုံးသွင်းနေဆိုတာကိုရဲ့နှလုံးသွင်းမှုပဲပေါ့ဗျာ။နော်ဒါကြောင့်ဆရာတို့ကအဘိဓမ္မာတိလာတဲ့ခါကျဟာယုံနာနေဖြစ်ပြနေတဲ့သဘောပဲ။ဒါလို့ဒါကိုအာယူယူနိုင်တယ်ဆိုရင်နော်အဲ့တော့ကိုယန်သူကိုလည်းပဲဟာကွာစိတ်ဆိုးစရာမလိုဘူး။သူကယုံနာမဲ့ဖြစ်ပြတော့ပြက်ပြနေတဲ့သဘောပဲ။ဟာ तू ကငါစိတ်ဆိုးတယ်ဆိုတာ तू ကနော်ဒီကံကံရဲ့ကျိုးသူမသိလို့ငါစိတ်ဆိုးတာပဲဒါ तू อ่ะအဲ့တော့ तू စိတ်ဆိုးတဲ့အတွက်ဒေါသမှုစိတ်ဖြစ်တယ် तू စိတ်ဆင်းရဲနေရပြီအဲ့ဒီဒေါသမှုစိတ်ကဒေါနော်အကုသိုလ်ကံတွေဖြစ်ပြီး तू အပေချအောင်မှာတဏှာစရာကောင်းလိုက်တာဟောကုသလို့နှလုံးသွင်းလိုက်တဲ့အခါကုသူ့ကိုစိတ်မဆိုးတော့ဘူးဗျာနော် तू อ่ะသိမှမသိပဲမသိလို့စိတ်ဆိုးတာကိုအဲ့တော့အဲ့ဒါလို့တိတိလျှောက်ပါဆိုနှလုံးသွင်းတတ်ဖို့ကဆရာတော်အဘိဓမ္မာကအများကြီးထောက်ကပြုတာနော်အဘိဓမ္မာတတ်တဲ့ကကွာဒါနှလုံးအလိကြီးတော့လုတ်ပြရမှာပေါ့ဗျာနော်လုတ်ပြလိုက်ရင်ဒါလိုနှလုံးသွင်းနိုင်နေတာကုသိုလ်စိတ်များများဖြစ်ပါတယ်ကဲအဲ့တော့အဲ့ဒါဆရာတို့စာဆိုကလေးရှိတယ်ဝိပက်အမှန်ဇောအပြန်တဲ့အဲ့တော့ဆရာဆံဝဲဖြီးတဲ့နေ့အဲ့ဒီမိကွန်းလာတယ်ဗျာနော်ဝိပက်အမှန်ဇောအပြန်ဟူသောအဆိုကိုနော်ရှင်းပြပါနော်မဝေဖန်ပြပါအဲ့တော့ဝေဖန်တော့ကွန်းကဝေဖန်တဲ့အတိုင်းပဲဝေဖန်လိုက်ရတာပေါ့ဗျာပြီးတော့သမျက်နာ128ကာမဇောအကျင့်အဲ့တော့ဂုံးကဝီထိတွေဖြစ်သွားတာလေးကိုဒါနော်တိတိတဲ့အကြောင်းလေးတွေကိုနည်းနည်းဆက်ပြောတဲ့သဘောပါပဲကာမဇောတို့ဒီသမအခြေနေအခါမှာ9ကြိမ်စောလေးရှိတယ်ဆိုတော့စောတယ်ဆိုတော့ဖြစ်လေးရှိတာပါပဲ9ကြိမ်ဖြစ်ရိုးရှိတယ်မွေးဖွားကဇအလွန်အားနေတဲ့အခါနဲ့အဲ့ဒီဂုံးကစကုပ္ပတာသောတာပ္ပတာတို့အားနေတဲ့အခါနဲ့မိမျောနေတဲ့အခါမိမျောတော့ဘာမှမသိတဲ့အခါမှာစိတ်ရဲ့မိယာဟတ္တယဝတ္ထုအာနေတဲ့အတွေ့တဲ့ဇောက6ကြိမ်သို့မဟုတ်5ကြိမ်ပဲစောတယ်တေခာနီးအခါနော်မာရဏတဏ္ဍဇောဆိုအဲ့ဒါတေခာနီးဖြစ်တဲ့ဇော5ကြိမ်ပဲစောလေးရှိပါတယ်ဖြစ်လေးရှိပါတယ်ပြီးတော့နောက်တစ်ပိုက်ဇံအရာမှာဝတိဘောနိုင်နင်းတဲ့ပုဂ္ဂိုလ်တွေဇံအင်္ဂါတွေအလင်းအမြန်ဆင်ကျင်တဲ့အခါနော်ပစ္စဝကနာဇောတွေအဲ့ဒါဆင်ကျင်တဲ့ဇောကိုပစ္စဝကနာဇောလို့ခေါ်တယ်ဒါမဟာကုသိုလ်စိတ်နဲ့ဆင်ကျင်တာပါပဲ
အဲ့ဒီခါသူကမြန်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 ဆင်ញင်တဲ့ခါဇောစိတ်က၄ချိန်လုံးမဟုတ်၅ချိန်ပဲဖြစ်တယ်ဗျာ။ဥမာတို့မြတ်စွာဘုရားကနော်သူကယမိုက်ပြာတိဟာဆိုအဲ့ဒါတကူပြတယ်ယမိုက်ပြာတိဟာဘုရားကပြလေရှိတယ်။ယမိုက်ပြာတိဟာရေအစုံမီးအစုံနော်အဲ့တော့ဒီရှားတို့ကိုယ်ခန္ဓာမှာရှိတဲ့ချွေးပေါက်တွေကဂရီ၉တောင်ရှိတယ်ပြောတယ်။အဲ့တော့ဒီတပောက်ကမီးထွက်တယ်ဒီတပောက်ကနော်ရေထွက်တယ်ဒီပောက်မီးထွက်တယ်တကားရေထွက်တယ်ဆိုတော့အဲ့တော့တခုတခုထွက်ဖို့ကချစ်စစ်ကနှလုံးသွင်းရတာနှလုံးသွင်းရတော့မြ мян ကြီးနှလုံးသွင်းတဲ့အခါအဲ့ဒီခါကျတော့ဇောစိတ်က၄ချိန်တော့မဟုတ်၅ချိန်ပဲဖြစ်တယ်တဲ့ပြီးတော့အပနာဇောရဲ့ရှေ့ဖို့နော်အပနာဇောဆိုတာကဇန်ဇောမက်ဇောအဲ့ဒီဇန်ဇောမက်ဇောရဲ့ရှေ့ဖို့မှာဥပဇာရတမာတိဇောဖြစ်တဲ့အခါဉာဏ်ပညာနှုတ်တဲ့မန္တပုဂ္ဂိုလ်တွေအတွက်ကပရိကံဥပဇာနုလုံဂုတ္တဘူလို့၄ချိန်ဉာဏ်ပညာထက်တဲ့တိခ္ခပညာပုဂ္ဂိုလ်တွေကြတော့ဥပဇာနုလုံဂုတ္တဘူလို့၃ချိန်ဖြစ်ပါလေပြီးတော့အပနာဇောနော်အပနာဇောကဇန်ဇောမက်ဇောဖူဇောတွေပဲမရသေးတဲ့ဇန်ကိုရအောင်အားထုတ်တဲ့ပုဂ္ဂိုလ်ကိုအာဓိကံမိကပုဂ္ဂိုလ်လို့ခေါ်တယ်နော်ဒါအစဦးအားထုတ်တဲ့ပုဂ္ဂိုလ်အာဓိကံမိကပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကပထမဦးဆုံးဇံရတဲ့အခါအဲ့ဒီဇံစိတ်ကတစ်ကြိမ်ပဲဖြစ်ရုံရှိတယ်။ဘုန်းကဆရာတို့ဝီထိမှမြင်တဲ့အတိုင်းပဲ။နော်ရပြီးတဲ့ဇံပြောင်းဝင်စားတဲ့အခါဘုန်းကဇံသမဘဝင်စားတော့ဇံစိတ်ကအကြိမ်များစွာဖြစ်ပါတယ်။အဘိညာဇောဘုန်းကဆရာတို့မြင်ပြီးပြီအဘိညာဝီထိအဘိညာဇောကလည်းတစ်ကြိမ်ပဲဖြစ်ရုံရှိတယ်။ပြီးတော့ဘုန်းကနိရောဓသမဘဝင်စားတဲ့အခါနေဝတင်ညာနာတင်ညာယနာဇောနှစ်ကြိမ်ဖြစ်ပြီးတော့စိတ်ချုပ်တာကြာလို့မြင်ခဲ့တယ်။ပြီးတော့လောကုတ္တရာအပနာဇောဆိုတဲ့မက်ဇောကတစ်ကြိမ်ပဲဖြစ်ရရှိတယ်။နော်ပြီးတော့မက်ဝီထိကြပြီးတော့ဖူဇောတို့ကကိုငါမန္တပညာဆိုရင်နှစ်ကြိမ်လိုက်တယ်။တိခ္ခပညာဆိုရင်သုံးကြိမ်လိုက်တယ်။ပြီးတော့ဖလသမဘဝင်စားတယ်ဖူဝင်စားတဲ့အခါဖူဇောကအကြိမ်များစွာမဖြစ်ဘူးလား။ပြီးတော့နိရောဓသမဘဝင်စားနေတဲ့ပုဂ္ဂိုလ်အဲ့ဒီနိရောဓသမဘကနေထတဲ့အခါသောသောကရှာလို့ပြောခဲ့အနာဂံဆိုရင်အနာဂမိပူဇော်တကြိမ်ယဟန္တာဆိုရင်ရထပူဇော်တကြိမ်ဒါဖြစ်တယ်တရားယုံစစ်ခန်းဆိုတာဒီမှာပဲနည်းနည်းကြည့်လိုက်ပါဒီတရားယုံတွေကဟောဒီဇောတွေနဲ့เนาะသူကဝေဒနာချင်းလိုက်ဖက်ညီရတယ်ဥပမာဇောကသောမနတဝေဒနာဆိုရင်တရားယုံကလည်းသောမနတဝေဒနာပဲဖြစ်ရတယ်နော်ဇောကကုသိုလ်ဇောစိတ်ဖြစ်ရင်အဲ့တော့သူကလည်းပဲတရားယုံကလည်းပဲသူလည်းသောဘနာစိတ်ကောင်းတဲ့စိတ်ပဲဖြစ်ရမယ်။သူကအကုသိုလ်စိတ်ဆိုရင်သူကအကုသလဝိပက်နော်ဒီစိတ်တွေကတရားယုံနေနဲ့ဖြစ်မယ်။အဲ့ဒါကိုပဲသူကတရားယုံနိယမသဘောပေါ့ဗျာ။ပြီးတော့အောက်ကအာဂန္တုကဘဝင်ဆိုတာအဲ့ဒါအဲ့တဲ့ဘဝင်တော့အဓိပ္ပာယ်ရပါတယ်။အာဂန္တုဆိုတာအဲ့တဲ့အဲ့တော့အဲ့တဲ့ဘဝင်ကဘာလဲလို့မေးရင်နော်ဆိုပါတော့ဆရာကဒီပထမနော်ဒီမဟာဝိပဿိတ်နဲ့ဆရာပရိသတ်တည်တယ်ဆိုတော့အဲ့တော့နော်ဒီပထမမဟာဝိပဿိတ်ကသောမနတသဟဂုတ်ညာနာသံမယုတ်အသင်္ခာရိကမဟာဝိပဿိတ်အဲ့ဒီစိတ်နဲ့ဆရာပရိသတ်တည်ရင်နော်ဆရာရဲ့ဘဝင်စိတ်တွေကလည်းဒီစိတ်ပဲဖြစ်ရမှာနော်ဘဝင်စိတ်ကတသက်လုံးဖြစ်တဲ့ဘဝင်စိတ်ဒီသောမနတမဟာဝိပဿိတ်ပဲဖြစ်ရမှာကဲဆရာကစိတ်ဆိုးတယ်ဆိုရင်ဒေါမနဒေါသမှုစိတ်ဖြစ်တာပေါ့ဗျာဒေါသမှုစိတ်ဖြစ်ရင်ဒေါသမှုစိတ်ဒီဘာဝိညာဉ်နဲ့ရှင်တို့ဒေါမနတဝိရဏနဲ့ရှင်နေကဲအဲ့လိုတော့ဆရာတို့ဒေါသစိတ်ဖြစ်ပြီးလို့တရားယုံမဖြစ်ပဲနဲ့ဘဝင်ဖြစ်ရမယ်ဆိုရင်ဆရာရဲ့ဖြစ်နေကြဘဝင်ကဒေါမနတဘဝင်အခုရှိကဖြစ်သွားတဲ့ဇောစိတ်ကဒေါမနတဇောအဲ့ဒါကြတော့ဆက်လို့မရဘူးလေဗျာရှင်ဆက်လို့မရဘူးမီးနဲ့ရေလိုဖြစ်သွားတယ်မီးနဲ့ရေရှင်ဆက်လို့မရတော့အဲ့ဒီဆရာရဲ့ပုံဝင်စိတ်ကဖြစ်လို့မရဘူးဖြစ်လို့မရတဲ့အဲ့ဒီခါကြတော့ ਨੇ ခုလူခုလူဖြစ်တဲ့အချိန်ပေါ့ဗျာအဲ့ဒီမှာဧည့်သည်ပုံဝင်တစ်ခုကဂျားဝင်ဖြစ်ရတယ်အဲ့ဒီဧည့်သည်ပုံဝင်ဖြစ်ဆောင်ရွက်တာကတော့ဥပိ္ပခာတဏိနာစိတ်ပဲနော်ဒီဥပိ္ပခာတဏိနာစိတ်က तू ယူနေကြအာယုန်တစ်ခုယူပြီးတော့ तू တစ်ချက်ကလေးဖြစ်လိုက်တယ်တဲ့ချက်ကလေးသူဖြစ်လိုက်တဲ့အခါသူကနော်ဒီမှာစတ္တအစင်ပြေအောင်သူလှုပ်ပေးလိုက်တဲ့သဘောဖြစ်သွားတယ်ဥပိ္ပခာကြတော့ဒေါမနတတဲ့လည်းရှင်လို့ရတယ်သောမနတနဲ့လည်းသူရှင်လို့ရတယ်သူကြားဝင်ပေးလိုက်တဲ့အခါကျတော့ဒီဒေါမနတနဲ့ဥပိ္ပခာဆိုတော့ရှင်ဆက်လို့ရသွားပြီ
อุปิขาบีรอตอมนาตาบวินผิดบ่ละอศีมีตั้วดาบ่เปียเอ้อล่ะกูรอเอ้อเตบวินโนตั้วติโลนำเปไปบ่ละบีเรคาจารุสัมมนาเตียะ 3เซ่เนาะอ้อกฉีมาบုံ၌สိတ်ยะกามบုံมาแม้กุวิปัสสิกโกบาจินก็สိတ်ชิเสรุดิวิถิญาณมาปาวินเลยแม้กุสိတ်โกบาดูก็รอเนาะ မိမိဆိုင်ရဗျာမဘုံအတိတိ၌ပရိဒဏိဘဝင်သုတိကိစ္စတတ်ကြတယ်ဆိုတော့မေကဝိပက်၉ပါးကပရိဒဏိဘဝင်သုတိကိစ္စပဲဆောင်ရွက်တယ်တခြားကိစ္စမဆောင်ရွက်ဘူးဒါကြောင့်ဝီထိမှာဘယ်တော့မှမပါဘူးဒါကာမဘုံမှာဝီထိစိတ်ရေအတွက်ဘယ်လောက်ရှိလဲ၈၀လို့ဖြေရပါတယ်ဟောရူပဗျာမဘုံဒီမှာဃာနဝိညာဉ်တွေးနော်ဒါနန္တိစိတ်နှစ်ပါးဇိံဝဝိညာဉ်တွေးစသည်စိတ်နှစ်ပါး กายวิญญาณด้วยทิฏฐิสิทธิ์นับบาเอ้อเสียโหปะเก็งบายนูงก็ပြောเก่บาเดดีบัญมาดิก็เนาะฌานยอกอองตรุอัธุปีโลฌานกุโตกันจอกบัญมาตั้วผิดจ๋าเอริฌานยอกอัธุนี่แหละคากูก็ปฐวีกะตั้งชุเตะคามาสิกะกามกุงอายุนี่สิมะตั้วอองกูก็มหตาบุล่ะอีเอ้อตรุหัตตาไหนมะตั้วฌานยะบีดาบัญมาตั้วผิดจ๋า ဒါကြောင့်အဲဒီမှာကာမဂုံကိုမခံစားဘူးလို့ကိုယ်တိမာနော်ကိုယ်တားမြစ်လိုက်တဲ့အတွက်ဒီဇံကုသိုလ်ကအကျိုးပေးလိုက်လို့ဗျာမာသွားဖြစ်နေတယ်ပဲကာမဂုံမခံစားဘူးကာမဂုံမခံစားတဲ့အတွက်ကိုယ်ကရေမွေးနာတို့ဘာနာတို့ဒါတို့မခံစားဘူးနော်အရသာတို့လည်းဘာမှမစားဘူးအရသာလည်းမခံစားဘူးအထီးတွေ့လည်းမခံစားဘူးဒါကြောင့်ဂါနဝတ္ထုဇိံဝဝတ္ထုကာယဝတ္ထုမရှိဘူးဆရာတို့ပြောတယ်ဒီဝတ္ထုသုံးခုမရှိ